မင်္ဂလာပါမင်္ဂလာပါကျွန်တော်တို့ဒီညမှာပြောမဲ့ speed up လေးอ่ะအဲ့ပါကျွန်တော်ခေါင်းစဉ်လေးရွေးထားပါတယ်ဘာလဲဆိုတော့ရှင်အောက်ပွဲခံတော့မဲ့ရခိုင်ပြည်ပေါ့အောက်ပွဲခံတော့မဲ့ရခိုင်ပြည်ဆိုတော့ကျွန်တော်အမခေါင်းစဉ်တက်ပြီးထားပါတယ်အင်မတန်အောက်အောက်မှုကောင်းတဲ့ဒါ live တခုဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ပြောပြချင်ပါတယ်နော်အဲ့တော့ဒေါ်လာရေးကိုဒေါ်လာရေးကိုမစွတ်သွားကြပါနဲ့ဒေါ်လာရေးကိုစိတ်ဝင်စားကြပါဒေါ်လာရေးကိုစိတ်ဝင်စားကြပါเนาะဒေါ်လာရေးကိုစိတ်ဝင်စားဘာဖြစ်လို့လဲဆိုတော့ခါကြတော့ကျွန်တော်တို့ပြန်လဲထူထောင်ရေးကာလဆိုတာလာလိမ့်မယ်ပြန်လဲထူထောင်ရေးကာလလာလို့ရှိရင်ကျွန်တော်တို့အလုပ်မလုပ်ချင်လဲလုံးဝမှာသူကပြန်လဲတိဆောက်ရေးကြရင်တတိုင်းပြည်လုံးအကုန်လုံးလုံးဝရမယ်အတူတူအလုပ်လုပ်ရမယ်နော်ဒီဒေါ်လာကြီးပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့တိုင်းပြည်ရဲ့ပြည်တွင်းဝင်ငွေလည်းပတ်စီစဉ်မှုပြည်ပဝင်ငွေလည်းပတ်စီစဉ်မှုအကုန်အတူတူပတ်စံရှာရမှာပတ်စံရှာရမှာအဲ့ဒီချိန်ကျရင်အလုပ်တွေကကျွန်တော်တို့တန်းစီပြီးလာမှာအဲ့ဒီချိန်ကျရင်လမ်းမဲ့အလုပ်တွေကကျွန်တော်တို့ရဲ့ပြည်တွင်းအလုပ်တွေလာမှာဒီလားပြည်တွင်းအလုပ်တွေလာမှာအဲ့ဓာတွေကလည်းလာဖို့တော့ကလည်းအခုကတာဆူနေပြီအဲ့တော့ကျွန်တော်တို့ကဒီချိန်မှာဘာလုပ်ရမလဲဆိုလက်ဆက်တက်ပေးရမယ်အရာတွေကျွန်တော်တို့ကလက်ဆက်တက်ပေးရမယ်တော့နိုင်ငံရေးဆိုတာကျွန်တော်ကစီးရေးတစ်ခုနဲ့ပြီးတာမဟုတ်ဘူးနိုင်ငံရေးဆိုတာတော့စီးဝါရေးတွေလည်းကြီးရမယ်ပညာရေးတွေလည်းကြီးရမယ်ဗတ်ပေါင်းဆိုအကုန်ကြီးရမှာ哦အဲ့တော့သူ့ရဲ့အခန်းကဏ္ဍလျောက်သူ့ရဲ့အခန်းကဏ္ဍလျောက်ကနေပြီးတော့မှတဖြည်းဖြည်းကျွန်တော်တို့တွေကအောင်မြင်မှုအသီးအပွင့်တွေကိုဒါကျွန်တော်တို့တွေကမြင်တွေ့ရမှပြင်တစ်ခုချင်းတစ်ခုချင်းကကျွန်တော်တို့ကချားပြပေးသွားမယ်အဲကြောင့်ကျွန်တော်တို့ကဒီတော်လန်ရေးနိုင်ငံရေးဒီအရာကိုကျွန်တော်တို့ကဒီအချိန်မှာလူငယ်တွေရဲ့လက်ထဲကိုသူကအပ်လိုက်တာလူငယ်တွေရဲ့လက်ထဲကိုအပ်လိုက်တဲ့အခါကျတော့လူငယ်တွေကဒီအရာတွေကိုတောက်လျှောက်နင်းမြုပ်ပြီးတော့မှလှုပ်သွားဖို့အတွက်အင်မတန်လိုအပ်ပါတယ်တော့ပြောနေဖို့လည်းလိုအပ်ပါတယ်အခုကြည့်ကျွန်တော်တို့ဘယ်နေရာတွေကဘာအတန်မဲထွက်ထွက်ရခိုင်ပြည်ကြီးကအောင်ပွဲခံတော့မှာနော်ဘယ်နေရာတွေကဘာအတန်မဲထွက်ထွက်ရခိုင်ပြည်ကြီးကအောင်ပွဲခံတော့မှာဘာဖြစ်လို့လဲ तू ကအလုလုတာအလုလုတဲ့အတွက်ကြောင့်အောင်ပွဲခံမှာနော်ကျွန်တော်တို့ဒီလိုမျိုး online ပေါ်မှာပြောတာတွေကဆာ तू ကဂီးမဆိုင်ဘူး तू ကတိုက်ဆက်ရှိရတိုက်တာအတိကဥဆောင်သူပေါ်မှာမူတည်တာဥဆောင်သူဘိုးချုပ်ထွန်းမြတ်နိုင်အရန်တိကြရတယ်နိုင်ငံတကာအမြင်ရှိတယ်အကြမ်းဖက်စစ်ကောင်စီဘက်ကရခိုင်ပြည်ကိုတိုက်တဲ့အခါမှာအကြမ်းဖက်စစ်ကောင်စီဘက်ကအဲဘယ်လိုပြောပြရမလဲအင်တာနက်လမ်းကြောင်းတွေပိတ်မယ်ဆိုတော့လည်းကြိုသိတယ်နော်ဒီအရီအစာကြိုတင်ကာကွယ်နိုင်မှုတွေအများကြီးလှုံ့ဆော်နိုင်ခဲ့တယ်အကြမ်းဖက်စစ်ကောင်စီဒီရခိုင်ပြည်ကိုအရင်ကတည်းကအင်တာနက်နဲ့ပတ်သက်ပြီးတော့မှဒီပိတ်လောင်မှုတွေပါတွေလုပ်တဲ့ဆိုတာအရင်ကတည်းကသိတယ်ဒါပေမဲ့အရင်တုန်းကအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ပြီးကာစီတွေကရှိနေတဲ့အတွက်ကြောင့်လွတ်လွတ်ကျွတ်ကျွတ်ချလို့တော့မရဘူးဒီတခါကျတော့လွတ်လွတ်ကျွတ်ကျွတ်ချခွင့်ပေးလိုက်ပြီဆိုတဲ့အခါကျတော့စော်တာပေါ့အင်တာနက်အကြမ်းမဲ့စစ်ကောင်စီတွေဘက်ကဖြတ်လဲဂယုမဆိုင်တော့စွဲတာပဲဟေးရခိုင်ပြည်ကြီးကအခုနော်ဖလောင်းတိတော်ဆွဲလဲဆိုရေမြုပ်ဘုံတော်မှာဘလို့လုံးပြီးတော့ဘလို့ဆွဲလဲမသိဘူးဆာကဆာလေးဘက်ကရေချောင်းနဲ့လာတယ်မလားရေချောင်းနဲ့လာတာရေမြုပ်ပုံထိတယ်ကျွန်တော်တို့လေအံ့ဩစရာတိတ်ကောင်းတဲ့ဟာလေအများကြီးပေါ်လာပြီအခုဆိုလို့ရှိရခိုင်ပြည်ကြီးကဝေဝေဆဆအောင်ပွဲတွေခံတော့မယ်ညီလဲညီတယ်သူကတကယ်ချတာတကယ်လှုပ်တာတကယ်စော်တာအခုအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့လူတွေအားလုံးကဘဝပြက်ကောတတော်ကိုဘဝပြက်တာကျွန်တော်တို့သုံးသက်တယ်လို့ပဲပေါ့အကြမ်းမဲ့စစ်ကောင်စီကရခိုင်ပြည်ဘက်ကိုပို့ချလိုက်တဲ့ဒီစစ်ကြောင်းတွေရှိတယ်လေအဲ့ဒီစစ်ကြောင်းတွေနဲ့ပတ်သက်ပြီးနောက်ဘက်ကိုပြန်ပြီးတော့မှသတင်းပြန်ကြားမှဆိုလို့သူ့ရဲ့အကြမ်းမဲ့စစ်ကောင်စီကသူ့ရဲ့စစ်ကြောင်းကိုလည်းသူကဖျက်ချပလိုက်တာဖျက်ချပလိုက်တာဘာတွေဖျက်လဲဆိုတော့အင်တာနက်ဖျက်တယ်ဖုန်းလိုင်းဖျက်တယ်
အဲ့ဒါတွေသူတို့ဘက်ကနေတော့မှအကုန်လုံးလှုပ်ချလိုက်တယ်အဲ့တော့အကြမ်းဖက်စစ်ကောင်စီတွေဘက်ကခါးကြောကိုပြတ်သွားပြီအဲ့ဒီလိုမျိုးရခိုင်ပြည်ဘက်ကနေအဲ့လိုမျိုးမကြခင်မှာကျွန်တော်တို့လည်းရခိုင်ပြည်ကြီးကအောင်ပွဲခံတော့မယ်ပြင်းမကြခင်မှာအလဲပိုင်းတိုင်းလာမယ်ဟမ်မကြခင်မှာအလဲပိုင်းတိုင်းလာမယ်ရက်ဆက်တယ်ပွဲကတော့အင်မတန်ကောင်းပြီးတော့မှအင်မတန်ကိုချိန်ညိတ်သေးသေးနဲ့จะเต็งหนองท่าแม้อะหยาမျိုးတွေလာအများကြီးသိတာเนาะအများကြီးသိတာတဘောပေါက်လာရဲရဲဆက်ဆက်သိတာရဲရဲဆက်ဆက်ကြတော်တော်ကိုသိတာတဘောပေါက်လာမသိရခိုင်ပြည်အကြောင်းပြောနေတဲ့အတွက်ကြောင့်ရခိုင်ပြည်နဲ့ပတ်သက်တဲ့အုံနောက်ကိုထဲပါလို့ဒါကျွန်တော်ပြောချင်တယ်ရခိုင်ပြည်အကြောင်းပြောနေတာရခိုင်ပြည်နဲ့ပတ်သက်တဲ့အရာဒီ live ကဘယ်လမ်းကြောင်းကိုသွားနေရလဲရခိုင်ပြည်အကြောင်းနဲ့ပတ်သက်ပြီးတော့မှပြောနေတာဒီအရာကိုကျွန်တော်တို့တွေကအုံနောက်တယ်မဟုတ်တိုင်းလို့ထည့်ထားဖို့လိုရတယ်ကျန်တဲ့တခြားအကြောင်းအရာတွေကိုလောလောဆယ်ကိုဘီးချိတ်ထားလိုက်အာယုံလာမလွန်းနဲ့အရှိဆုံးပြောပြလေဘလောက်အားရစရာကောင်းလဲဘလောက်ချက်သိမ်းထားစရာကောင်းလဲโอ้จรเอาอู้ยาชิดาได้ตะเรโอจรปล่อยปะไปจะตั้งถ่าตัวไปยะไข่ปีได้ปัดตับปียาชิดาได้ตะเรปล่อยปะไปเนาะရခိုင်ပြည်နဲ့ပတ်သက်ပြီးတော့ပါတောင်ပြိုလက်ဝဲဘျူဟာကုန်းနဲ့တောင်ပြိုလက်ဝဲဘျူဟာကုန်းကိုရခိုင်တပ်ပြီးတော့အေအေကတိမ့်ပိုက်တဲ့အခါမှာခမရလူစကားဆဘကလည်းနားထောင်တော့ခမရလူစကားဆဘကကျတော့အခုပြောနေတဲ့အခါမှာမျက်တောင်လုံးဝမခတ်နဲ့တေးသေးကြကြနားထောင်ခမရလူစကားဆအကြက်ပဲစိတ်ကောင်းစီပဲဒါဂျင်းတက်စရာဘာအကြောင်းမှမရှိဘူးလေရခိုင်ပြည်ကိုကျွန်တော်တို့ပြည်သူလူထုကိုယ်တိုင်သွားမှာလေရခိုင်ပြည်ကိုကျွန်တော်တို့ပြည်သူလူထုကိုယ်တိုင်သွားသွားပြီးတော့မှလဲပတ်ပါလေရခိုင်ပြည်ကျွန်တော်တို့ပြည်သူလူထုသွားလို့ရတယ်သွားလို့မရမှာခင်ဗျားတို့ကသွားလို့မရမှာသဘောပေါက်လားသဘောပေါက်လားကျွန်တော်တို့သွားလို့ရတယ်သွားလို့မရတာခင်ဗျားတို့သွားလို့မရမှာအဲ့တော့ကျွန်တော်ပြောပြပဲခင်ဗျားတို့စကားဆဘက်ကလူတွေလောင်လောင်လိုက်အောက်မှာနော်လောင်နေလိုက်အောက်မှာပပတ်ဆက်ဆက်လောင်တောင်ပြိုလက်ဝဲဗျူဟာကုန်းကိုရခိုင်တက်ပြီးတော့အီအီကသိမ့်ပိုက်နေတဲ့အချိန်အတွင်းမှာတဲ့မျက်တောင်မခန့်နဲ့တော့ရခိုင်ပြည်တောင်ပြိုလက်ဝဲဘျူဟာကုတ်ကိုရခိုင်တက်မတော့အေအေကသိမ့်ပိုက်နေတဲ့အချိန်အတွင်းမှာအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့အလောင်းဘယ်နှလောင်းထွက်လာလဲရေးခဲ့ဘယ်နှလောင်းလဲကဲ TikTok ထဲမှာရှိတဲ့မိဘညီကုံမာမတွေရော Facebook ထဲမှာရှိနေတဲ့ညီကုံမာမတွေရောရေးကြည့်ပါဦး။အဲ့လိုမျိုးလေးကျွန်တော်တို့ကမေးမအဲ့မှာပြူပြဲပြီးတော့မှ live ရှာကြလိမ့်မယ်။ဘာလို့စကားစပတ်ကလူတွေကိုလည်းနည်းနည်းလီလာခံရမယ်လေ။ကဲမင်းတို့အဲ့တော့တောင်ပြိုလက်ဝဲ viewer ကုတ်ကိုရခိုင်တပ်ပြီးတော့ AA ကတိမ့်နေတဲ့အခြေအတွေပါ။အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့အလောင်းဘယ်နှလောင်းထွက်လာသလဲ။ကဲကျောင်းဇွတ်မပြောဘူး။ခင်ဗျားတို့စကားစပတ်ကလည်းလေးလာဇိုးပြောလေဇိုးပြောလိုက်လို့ရှင့်ဟာခင်ဗျားဂျင်းထဲတာဘာဖြစ်တယ်ညာဖြစ်တယ်အဲ့လိုပြောပါဆိုလို့เนาะအဲ့လိုမျိုးပြောပါဆိုလို့အဲ့တော့ခင်ဗျားတို့ဘက်ကလည်းလေးလာအတူတူလေးလာရမယ်လေစိတ်မဝင်စားဘူးလားအတူတူလေးလာရမယ်စိတ်မဝင်စားဘူးလားတောင်ပြိုလက်ဝဲဘျူဟာကိုကိုရခိုင်တက်မတော့အေအေကသိမ့်ပိုက်တဲ့အချိန်မှာအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့အလောင်းဘယ်နှလောင်းထွက်လာလဲကိုဘက်ကဘယ်နှလောင်းကြလို့ကြမှန်းတော့မသိပဲနဲ့မလေးလာပဲနဲ့ခင်ဗျားတို့ကျွန်တော်တို့လိုက်တွေတဲ့ဝင်လာလို့တော့မရဘူးနော်မရဘူးမရဘူးအဲ့ဒီမှာတောင်ပြိုလက်ဝဲဖြူအကုန်းကိုရခိုင်တပ်မတော်အေအေကသိမ့်ပိုက်နေတဲ့အချိန်တွေမှာအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့အလောင်း50ကြော်တယ်ထွက်လာ
တချို့ကလည်း60ကျော်တယ်တဲ့ဒီမှာ50ကျော်လိုရတာကျွန်တော်ပြောလိုက်တော့ပဲပြီးအဲ့ဒီမှာအရှင်လက်လက်ဖမ်းမိထားတဲ့သူကစကစနဲ့ပတ်သက်ပြီးတော့မှအရှင်လက်လက်ဖမ်းမိထားတဲ့သူက30ခင်ဗျားတို့စကစဘက်ကလူတွေကြည့်မလားကြည့်မလားကြည့်မလားလို့အရှင်ဖမ်းမိထားတယ်လေအဲ့ဒီအယောက်30ကိုခင်ဗျားတို့ကြည့်မလားကြည့်မလားကြည့်မလားမော်အဲ့လိုပြောမှအဲ့လိုပြောပြီးမှဝမ်းသာနုံလို့လေအရှင်လက်လက်ဖမ်းမိထားတဲ့သူအယောက်30ရှိတဲ့ခမရတို့စကားစပတ်ကလူတွေကြည့်မလားအဲ့ဒီအရှင်လက်လက်ဖမ်းမိထားတဲ့လူတွေအားလုံးကိုကျွန်တော်တို့ရုပ်ရှင်နဲ့ပိတ်ကားနဲ့ထောင်ပြီးပြပေးမယ်ဗျာခမရတို့ကြည့်မလားဒါအိန္ဒိယဘက်ကိုရောက်ရှိသွားတဲ့ထွက်ပြေးသွားတဲ့လူတွေအုပ်စုလိုက်အုံလိုက်ကျင်းလိုက်ရှိသေးတယ်အဲ့ဒီအရာလေးပေါ့ခင်ဗျားတို့ကြည့်မလားကြည့်မလားဒါပဲရှင်းနေရေးဆိုတာအဲ့ဒါပဲဘင်္ဂလားဒေ့ရှ်ကိုပြေးသွားတဲ့အဖွဲ့တွေကရောဘယ်နှယောက်ရှိတယ်ဆိုတာကြည့်အောင်မလားကဲ 1.4K ကျေးဇူးတင်တယ် 1.4K ဒီနေ့ရခိုင်ပြည်နဲ့ပတ်သက်ပြီးတော့ဒီလိုအောင်မြင်မှုအတိုင်းအတာတွေနဲ့ရရှိတဲ့အရာတွေအားလုံးကိုကျွန်တော်တို့ကြိုက်တဲ့မြန်မာနိုင်ငံမှာရှိနေတဲ့ group တွေအသီးသီးကို share လို့ရပါတယ်။ကချင်ပြည်နယ် group တွေတွေလည်း share လို့ရတယ်။နောက်ပြီးတော့ဒီချင်းပြည်နယ် group တွေကိုလည်းကျွန်တော်တို့ share လို့ရပါတယ်။ share ပြည်နယ် group တွေကိုလည်း share လို့ရတယ်။မြန်မာနိုင်ငံအထက်ပိုင်းဆိုတာအဲ့ဒါလွတ်မြောက်ရနေမြေပဲ။အခုအနောက်ပိုင်းတိုင်းဆိုလို့ရှိရင်လွတ်မြောက်ရနေမြေထပ်ဖြစ်လာတော့မယ်။ချင်းပြည်နယ်နဲ့ဒါကျွန်တော်တို့ရခိုင်ပြည်နယ်ဘက်ဆိုလည်းလွတ်မြောက်ရနေပြီဒီ live page ကိုကြည့်နေတဲ့သူတွေရခိုင်ပြည်နယ်ဆိုလွတ်လပ်ရှယ်လို့ရတယ်ဒီ live ကိုကြည့်နေတဲ့ထဲမှာချင်းပြည်နယ်ကလူတွေပါလို့ရှိရင်လွတ်လပ်ရှယ်လို့ရတယ်ဒီ live ကိုကြည့်နေတဲ့ထဲမှာမြန်မာအထက်မြန်မာပြည်ရဲ့အထက်ပိုင်းကပါတဲ့လူတွေအားလုံးလွတ်လပ်ရှယ်လို့ရတယ်ကရင်ပြည်နယ်တောက်လျှောက်အားလုံးနော်ပဲခူးရဲ့ဟိုဘက်တကြောဟိုအေယာဝတီတာ sorry တနင်္လာနေ့တိုင်းအထိအကောလုံးလွတ်လပ်ရှယ်လို့ရပါတယ်ရှယ်လို့ရပါတယ်โอ้ป่วยอ่ะไอ้หลูก้าวน่ะมีบะญีโกหมองตะมะเมียเออลุ่มหยอกยาแหนมีก็นี่ภิรมาอะกูด่าจารย์เราเมียนมาနိုင်ငံมาลุ่มหยอกยาแหนมีดิชื่อกုံมีเนาะเออระไคปีเนระไคบังกลาเทศเนซ่มาชื่อนี่แหละตองปูละเว้บิวากงโกระไคตะมะรอเอเอก็ต้งไปได้เฉยตัวมาอาจารย์แม่สึกกองซีเนี่ยปัดตะเตะยกอลองเนี่ย50หลอกถั่วละ50จ่อเดอะရှင်พั้นมิเดตัวอ่ะ30ชื่อညီနောင်သုံးဘွဲ့ရလဲဒီအကြောင်းတရားနဲ့ပတ်သက်ပြီးတော့မှသတင်းကိုတရားဝင်ရေးသားထုတ်ပြန်ပေးထားပါတယ်ခင်ဗျဒီနေ့နဗီတဲ့နှစ်စီးမြုပ်သွားပါပြီကြောက်တော့တဲ့ကျွန်တော်ပြောသားပဲအဲ့မှာတွေ့လားစကားစနဲ့စစ်တင်ပေါ်နှစ်စီးမြုပ်သွားပြီဒီနေ့တွေ့လားတော်တယ်ပျော်တာပေါ့ကျွန်တော်တို့တွေအားလုံးကပျော်တာပေါ့ရခိုင်ပြည်နဲ့ပတ်သက်ပြီးတော့မှအောင်ပွဲရတာကိုပျော်တာပေါ့ရခိုင်ပြည်နဲ့ပတ်သက်ပြီးအောင်ပွဲရတာကိုပျော်တာပေါ့ကျွန်တော်တို့အခုပျော်နေတာရခိုင်ပြည်နဲ့ပတ်သက်ပြီးအချမ်းမဲစစ်ကောင်စီကိုနှိမ်နှင်းရေးနဲ့ပတ်သက်ပြီးပျော်တာလေကဘာပေါက်လားစာဖတ်တက်လားမြန်မာစကားတက်လားခင်ဗျားတို့အချမ်းမဲစစ်ကောင်စီတွေဘက်ကလူတွေရခိုင်အောင်မြင်မှုရတာကျွန်တော်တို့တနိုင်ငံလုံးအောင်မြင်မှုရတာနဲ့အတူတူပဲကရင်ပြည်နယ်အောင်မြင်မှုရတာလဲကျွန်တော်တို့တနိုင်ငံလုံးအောင်မြင်မှုရတာနဲ့အတူတူပဲကယားပြည်နယ်အောင်မြင်မှုရတာဒီလဲကျွန်တော်တို့အောင်မြင်မှုရတာနဲ့အတူတူပဲအလဲပိုင်းဒေသတွေလဲမကြခဲ့အောင်မြင်မှုရလာအောင်ပဲအဲ့ဒီအောင်မြင်မှုရလာတာဒီလဲကျွန်တော်တို့အောင်မြင်မှုရလာတာနဲ့အတူတူပဲသဘောပေါက်လားခင်ဗျားတို့အကြပ်စစ်ကောင်စီတွေဘက်ကဘယ်အရာနဲ့မှကျွန်တော်တို့တွေကိုဖြဲချောက်လို့မရတော့ဘူးဖြဲချောက်လို့မရတော့ဘူးเนาะဖြဲချောက်လို့မရတော့ဘူးဖြဲချောက်လို့ရလားဘကူမှလည်းအတိစော်တာเนาะဘကူမှလည်းအတိတီးထားတာเนาะလာနေပြီအလဲပိုက်တိုင်းဘကူမှလည်းအတိတီးထားတာဘကူမှလည်းအတိကစ်တာဒီနေ့ပပဆတ်ဆတ်ရဲရဲဆတ်ဆတ်ကိုလှော်နေတဲ့ပွဲတွေကတောက်လျှောက်ကိုဝင်လာပြီဖြစ်တယ်မိဘညီကိုမောင်နှမများအမကြခင်မှာကျွန်တော်တို့မြန်မာနိုင်ငံကြီးရအောင်မြင်မှုအသီးအပွင့်နေအောင်အုံအုံထအောင်မြင်မှုအနေနဲ့လာမယ်တချို့တော့မထင်မှတ်တဲ့အရာတွေလည်းအများကြီးပဲလာမယ်ဟုတ်ပါတယ်ဘကူကပါတဲ့ဟုတ်ကဲ့ဘကူကပါ
哎呦，对嘴嘛，没耳朵呢，你把你给我摸摸呀，打开，来吧，我打开，杀多没？等你牙齿掉了，等你杀多没？叫侬等你别在家里的呼吸。底下六级吧，来来来，进进进，叫别，你把你给我忙什么去？知道了，你个路路岗位的知道的，我报了。来来，我帮你听哪个？哎呀，PDF 说了，把来说了，底下奥别别了，喏。PDF 说了，把来说了，别别了，底下里啊。来来来来来，来来来，来来来。潘娜了，潘娜给你。喏，哎呦 ，PDF 的呀，哎呀 ，assign 的嘛好不 ？PDF 的哎呀 ，assign 的嘛好 ，PDF 的乌布里没嘛好不？对了喏。比如萨卡萨巴马西尼的，啊，千万是打的哦 ，PDF 的啊，比如萨萨来说，对了，就是说 PDF 搞过来的嘛嘞，别话了 ，video 系的，电笔没电到嘛嘞，电笔没，别话了，打路亚来的，可别路，假如我两口子啊，几百是不咯，这路亚了不，那路亚了不，可别路把个米修的路修来路亚了不，他们买 PDF 的啊。啊 ，BB 三呀，乌布里呢？多少年了？怎么报了？啊 ，BB 三呀，乌布里呢？多少年了？啊 ，BB 三呀，四爷乌布里呢？多少年了？啊 ，BB 三呀，加过一四爷乌布里呢？多少年了 ？PDF 的系列呢嘛，古杀鸡带的系列，那个那个杀生鱼的系列，怎么报了 ？K 米的喏，看明路啊，加白色高级的呀 ，PDF 股没有了呀，啊，古土的呀，sorry， 土也闹送到地超拉吧喏。超辣大单啊！起码啊，咱们是讲是没有那个多，把老婆的就在来说了些 ，PDF 的多啊，咱们啊不会是啊对别多，多可把有差别钱的，差别钱，当年了了 PDF 股，你妈那个嘛，啊咱们啊不会是啊对别多里啊差别钱的，怎么报那么多差别钱的？啊老表差别不多股，啊咱们是讲是啊搞笑股就在了。搞笑股批不了嘛？搞笑股就是不了嘛？啊，都批了，批了，批批批批批批批了嘞！呀个，奥秘那是龙王嘛？奥秘，没把你搞毛了嘛？奥秘那是龙王嘛？奥秘 ，PDF 的啊，加麦破也是毛 ，PDF 的吧嘞？啊，加麦破也是毛好 ，PDF 的，大概是一嘛？大概个，哪样那个呢？啊，确实没必要嘛？大概。大家明天大早，事业的个破烧呢，比如六六个家规烧烧皮的，破事业撇大。给看明路，加班是搞事业不干路的 ，PDF 的不罗马啊爆炸路面了，明个啦吧 ？1.5G 明个啦吧？哎呦，加班是搞事业不干路嘛？不罗马啊爆炸路面不？不罗马 PDF 的呢不带不罗马啊爆炸路面？这那是嘛机嘞 ？PDF 不罗啥啥哪嘞？不露色色哪嘞？对嘛，不露色色哪？这，打不来路亚嘞，米修来路亚嘞，好难谋啦。对啦，比嘟嘟嘟搞过来是打的嘞，怎么把过来是打的嘞？比嘟嘟嘟搞过来是打的。哎呀，一山一水个没修，哎呀，一山一水看哪家能带你了嘛？带过的个，看有家能带你了，单笔转、笔头、路路转、阿路转，看有家能带你了。哎嘛，八卦多来说，谁你谁他呢？看有家呢，明明在那龙潭挂的，代表嘛都有那差嘛不？代表都路里不干的，嘛人那差的，家里撇拉比说了些，都个。人呢，差嘞，你俩也都给我说说嘞。
ပြီးလို့ရှိရင်ဒီစစ်သားတွေအားလုံးဒီစကားဆန်းနဲ့ပတ်သက်တဲ့လူတွေအားလုံးကိုအာနိုင်ငံတကာစစ်ခုရုံးအတွက်တပ်တေခံအဖြစ်ထားတယ်ပေါ့အများကြီးမေးလို့ရတယ်လေအများကြီးမေးလို့ရတယ်အကြံပေးစစ်ကောင်စီသူတို့ကိုဘလို့အသွင်ပြင်းအနေနဲ့စစ်ပွဲကိုခိုင်းတယ်လဲဘလို့ပုံစံလောက်ခိုင်းတယ်လဲဘလို့နီးလန်းနဲ့လောက်ခိုင်းတယ်လဲဒီရတဲ့အားလုံးအများကြီးပဲမေးထုတ်လို့ရတယ်လေမိဘညီကိုမော်ရွားများမေးထုတ်လို့ရတယ်အဲ့ဒါပဲမေးထုတ်လို့ရတယ်သဘောပေါက်လားမသိဘူးမေးလို့ရတယ်အလောက်တိကိုအများကြီးကျွန်တော်တို့ပြည်သူလူထုဘက်မှာအခွင့်အရေးတွေကအများကြီးရှိတယ်အဲ့တော့စိတ်ခံစားချက်ကိုကျွန်တော်တို့ကရှိတော့တင်နေတာမဟုတ်တော့ပဲနဲ့အပိပိဆိုင်ရာစည်ရေးဥရရဲ့အပိပိဆိုင်ရာတရားခုံရုံးရဲ့အပိပိဆိုင်ရာကျွန်တော်တို့ဆက်ဆံရေးတွေဒီအရာတွေအားလုံးကိုပေါင်းဆက်ပြီးတော့မှတရားမျှတစွာနဲ့ပေါ်ဆောင်နေတယ်အခုကျွန်တော်တို့ဘက်ကသုံးသက်လေဘယ်သူကအကြမ်းဖက်လဲလက်တွေ့တယောက်နဲ့တယောက်သူနဲ့သူဆက်ဆံတဲ့နေရာမှာกว่าล่ะเว้ยขะเหมียวสากะซาบักก็อาจารย์ผัดตัวล่ะ PDF ก็อาจารย์ผัดล่ะ PDF ก็อาจารย์ผัดล่ะจิเล็ดด้วยมีเพียงอ่ะวิดีโอฟีดิโอကိုจิ PDF ก็อาจารย์ผัดตะล่ะอะไรดิโอซินซาอะไรดิโอต้องตัดเออขะเหมียวอาจารย์ผัดสึกกอกซีดิบักก็อะญาจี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 ยงย่อจะซินซีมั้ยนาวซ้องตัวเฉยยาวนี่အဲ့တော့ဒါကျွန်တော်တို့ကတော့အဓိကပြောချင်ပါတယ်အဲ့တော့မိဘညီကိုမောင်မမြားเนาะကျွန်တော်ဒီနေ့စာလေးရေးထားပါတယ်အဲ့ဒါဘာလဲဆိုလို့ရှိရင်အားလုံးအထူးသတိပေးတဲ့စာလေးတစ်စောင်ကျွန်တော်ရေးထားပါတယ်အဲ့ဒါလေးကိုဒါကျွန်တော်စပြောက်လုပ်ပေးပါမယ်စကားစအချမ်းပဲစစ်ကောင်စီမာအာနာကသူ့ရဲ့နောက်ဆုံးသော6လကာလုံတက်တန်းမှာသူကာလုံတက်တန်းကိုတွေ့ရခြင်းရည်ရချက်ကနောက်ဆုံးကသူကဘာလဲဆိုတော့ PDF တွေနဲ့တိုင်းတာလက်နက်ကင်တွေကိုအချမ်းဖက်အသွင်ပြောင်းမှုအတွက်ရေကုန်ရေခန့်သူကအကောင့်ထဲပေါ်ပြီးမှစူးစမ်းနေတဲ့ကာလဖြစ်ပါတယ်ပြီးတော့အပိပိဆိုင်ရာစည်ရေးဥတွေနဲ့နီးမှန်လမ်းမှန်နဲ့သတိကြီးစွာကျွန်တော်တို့ဒီအခုစည်ရေးတွေကိုကျွန်တော်တို့ဘက်ကလည်းဂိုင်းထွက်တက်ဖို့အတွက်လိုအပ်ပါတယ်အဲ့တော့ရန်သူဟာလက်ရှိအချိန်မှာပြည်သူလူထုကိုဒေါသထွက်ဖို့အတွက်နှိုးဆော်ပေးနေတဲ့ကာလဖြစ်တယ်လို့ကျွန်တော်တို့ဘက်ကလည်းနီးမှန်လမ်းမှန်နဲ့အပိပိဆိုင်ရာစည်ရေးဥပဒေတွေအတိုင်းကိုကင်တွယ်သွားဖို့အတွက်လိုအပ်ပါတယ်အကြမ်းမဲ့စစ်ကောင်စီရဲ့အမားကကျွန်တော်တို့အမားပုံစံအသွင်ပြောင်းခြင်းမခံရလေအောင်အဆဆအယယာကျွန်တော်တို့ကအထူးသတိထားပြီးတော့မှဒါကျွန်တော်ကင်တွယ်တက်ဖို့အတွက်လိုအပ်ပါတယ်မျိုးနောက်ဆုံးသောမျိုးဦးတော်လိုင်းနောက်ဆုံးသောကာလလည်းဖြစ်တဲ့အတွက်ကြောင့်အကြမ်းမဲ့စစ်ကောင်စီတွေဘက်ကဘလို့ပုံစံမျိုးမဆိုပြည်သူလူထုကိုလှည့်စားမှုအသွင်အမျိုးမျိုးနဲ့လှုပ်လာနေတဲ့အတွက်ကြောင့်ပြည်သူလူထုကမြောက်ပိုင်းညီနောင်သုံးဖော်ရဲ့စီရေးကိုပြန်သတိရစေချင်တယ်မြောက်ပိုင်းညီနောင်သုံးဖော်ကစစ်တိုက်ဆရာဆရာတိုက်တယ်အကြမ်းဖက်စစ်ကောင်စီတွေကတိုက်လေနေပဲလာဆော့ဆော့ဘလို့ပုံစံမဲ့လာဆော့ဆော့မြောက်ပိုင်းညီနောင်သုံးဖော်ဆိုလို့ရှိရင်ဒါကျွန်တော်စဉ်းစားကြည့်လိုက်တိမ့်တော့မယ်ဟေးဆိုလို့ရှိရင်ပြည်သူလူထုကကျွန်တော်တို့ဝမ်းနဲ့နေရမယ့်အစားကိုမျိုးကိုရကိုဒေတာကိုပါဝင်ပါလို့ဒါကျွန်တော်အကြံပြုချင်တယ်နောက်တချို့ကဝမ်းနဲ့လို့မပြီးတော့အော်ဝမ်းနဲ့မဲ့ဆိုတဲ့စကလုံးနေရာမှာကျွန်တော်ပြောပြချင်တာတကွအခုကိုမျိုးကိုရကိုဒေတာကိုတိတ်မဲ့ဆိုစစ်ပေးရှောင်ပေးလိုက်လွတ်လွတ်ကျွတ်ကျွတ်တို့ပြေးတွေ့လိုက်ထိတိုက်တွေ့လိုက်အဲသဘောပေါက်လားမသိကျွန်တော်တို့အဲ့တိုင်းပဲအကြံပြုတယ်အကြံပြုတယ်အခုဘကိုးမျိုးကိုတိတ်မဲ့ဆိုပါစို့ဘကိုးမျိုးကိုတိတ်မဲ့ဆိုလို့ရှိရင်ဘကိုးမျိုးမှာရှိနေတဲ့မိဘညီကိုမောင်နှမတွေအားလုံးကစစ်ပေးရှောင်ပေးလိုက်၃ဘတ်ပေါ့၂ဘတ်၃ဘတ်စစ်ပေးရှောင်ပေးလိုက်ပြီးပြီလားစစ်ပေးချောင်ပေးလိုက်ဆွဲဆိုင်အိမ်မှာဟုတ်လားမဟုတ်လားဘကုမျိုးတိမ့်မယ်ဆိုလို့ရှိရလေဘကုမျိုးမှာရှိနေတဲ့မိဘညီကိုမောင်နှမတွေအကုန်လုံးစစ်ပေးချောင်ပေးလိုက်လောက်ကန်ဘာပြောက်အောင်မြင်မှုရသွားသလဲမြောက်ပိုင်းညီနောင်မှာရှိနေတဲ့ကျွန်တော်တို့နေရာတွေတော်တော်များများဘာကြောင့်အောင်မြင်မှုရသွားသလဲဆိုတော့အကုန်လုံးစစ်ပေးချောင်ပေးလိုက်တာစစ်ပေးချောင်ပေးလိုက်တာလွတ်လွတ်ကျွတ်ကျွတ်ချလို့ရလွတ်လွတ်ကျွတ်ကျွတ်ကြိတ်လို့ရပြင်ပြန်လည်တိဆောက်ရေးတွေဝင်မယ်ပြက်မှလည်းရမယ်ဆိုတော့သူတို့ကအုံနောက်ထဲမှာထည့်ထားတာပြက်မှလည်းရမယ်ဆိုအခု11ဘိုင်းတိုင်းကြောင်သိမ့်မယ်ဘကုံးမျိုးသိမ့်မယ်တေးကြသလားကွန်ကရစ်မျိုးသိမ့်မယ်တေးကြပါလားကွန်ကရစ်မျိုးသူမျိုးသားတွေအားလုံးစစ်ပေးရှောင်ပေးမှရမှာညလားငါလားအသေးဝင်ပြင်းအသေးကျုံအသေးဆွဲအဲ့ဒါမှရမှာညီမလေဟိုမှာအောင်မြင်မှုဘာကြောင့်ရသွားတယ်လဲသိလားစစ်ပီးချောင်ပေးလိုက်တာတိမ့်မလားဘယ်မျိုးတိမ့်ညက်လဲ
不公庙等你啦，刚过一五年天呐，五年么不十多来，今毛都要不公庙，明天等一百八十了，哎妈过喽，今毛都今朝都要不公庙，明天等一百八十了嘛，今朝都刚过一五年天呐过，啊涨价了，变等庙了，啊过龙是被抢没了，啊过这家里面而且嘛，你啷个啦说一声，你开播啦，比嘛变来比罗嘛，变比罗嘛话不，变来地少雨的下面哩。那不老不想回来，啥个啥的，你啷个拿手机？啊，公路亏比我比啊，公比嘛，不呀？提前嘛，走路嘛，路没修，怎么包烂掉？提前嘛，走路路没修，那看比嘛嘞，不老那边，摔没摔？啊，都摔呀嘛嘞，飘带嘛啦，飘苗都苗大嘞，公路是没想回来，那不老。多吃来变了来，多吃来变了来，没老板嘞，别打气，到小气点多。要不然你那个十个多，到小多跑出多少？啥个啥八个个来路没样了，怎么办？啥个啥八个多来没没来呢？今年十来十来多等完了，都要大概苦的呀，我等完了。那看来表皮他白年的等没少，白等呢？啊，咱们是讲是呢，不得的。我也是玩龙眼的，啊，咱们是讲是呢，不得的，都是爱龙眼的，啊，够鲜了了。对了，吃的苦的带过了嘛好，啊，哥，不要说话说，你高个人没有对面说了些，高个人没有嘛，啊，咱们是讲是呢，不得的，我也是玩龙眼的，怕你死的嘞，高个人没有嘛，啊，咱们是讲是呢，不得的，没得阿东龙眼的，芒果龙眼的，怕你死的嘞，那啊，咱们是讲是呢，不得的，压力阿龙阿龙，怕你死的，哎妈的，看来先，都把包说够干完了。比来比哦，哎，高个人没有嘛心里的，啊，加班是高兴的，不得了，困难的哦，他卡来表啊没，没有，人来吃呀没，没有变呀没，没有特别多变呀没，变嘛那么变我那表，没变那工资啊工劳，他到哪家没劳哩，就那表表在哪里挂，没有担心劳的，没有担心劳的，劳啊没，没劳路没有，变的卡来不吃。咱们一路干对呀嘛，你别咋咋。喏，把别人来教你啦，把别人来路教你啦，哪路教你教的表，教你教起来表，教你教的表，这个表啦，有得带不带？台南干嘛要你的水表？一路他妈的，我把嘞，他拍拍的。他们家一次次对奶奶咖啡，这老表了，阿曼的呀，太那个嘛，你妈逼都逼到，我不能担心嘞。这个，太那个嘛，养你的水表，老他妈的不能担心嘞。这个对吧？逼到我不能担心嘞。太那个嘛，养你的你妈逼都逼到，我不能担心嘞。本来担心嘞，困难担心嘞，得白白的，得要过得白白的，得一路下来，困难担心嘞，好难么不啦？得白白喏，困难担，台湾养你的棉麻比都比大，台湾表弟的，新加坡么八对五，马来西亚么八对五。虽然路亚的说不要表现哪里，这路亚的说不要表现哪里，奥面前亚的路路里呗，喏，这不，这不白跳，你妈那个都你妈那个拿困难担心，没有等路亚，变了地少一来路路亚。高个的对嘛啦，对面说了先，高个的没有就没有打的阿龙啊，是比强不亚没？阿高楼哎你嘛阿高楼，啥个啥呢？不得的 CDM 的，喏，阿高楼心里的都不亚没？比如先啥个啥不干的了嘛？文兰路先，少亚没？低亚没？这亚没？没了，那慢点呗，不过来托你了搞没？咱那路对面说了先，龙王不公庙那不得比较嘛？
da chano ro sit bi shaung bi ya me ta kha le tain ya me ai pi lo ai tain ne ya ne a lo ko pa ka pa a phwe ya naw ka ni lai bi ya myu ne au chho ye phwe bo tai de tu a tai twa me myu ne au chho ye phwe ya naw ka ni lai ya me a myan myan lai ya me snit ne a tu a la myu le shi de အဲ့လိုမျိုးတွေအကောင့်နဲ့ပုံမှမြ мян လေးခတ်တော့တော့လေးလောက်မှရမှာကျွန်တော်မောင်ဒီထဲမှာကျွန်တော်တို့တွေကတိုင်ပတ်နေမှာဆိုလို့လေပြည်သူအားနဲ့တွားရတယ်ပြည်သူအားကိုယူပြည်သူအားနဲ့တွားနော်အဲ့တော့တစ်တော့တယ်မှာအဲ့တော့ကျွန်တော်တို့ကဒီအချိန်မှာဝမ်းနဲ့တက်ဖို့အတွက်မသင်ပေးပါဘူးနော်ຫນွေဦးတော်လိုင်းက3နှစ်တောင်ရှိပြီဝမ်းနဲ့တက်ဖို့အတွက်ကျွန်တော်တို့တွေကအချိန်မပေးနိုင်ဘူးနာကြီးတက်ဖို့တော့ကိုလည်းဒါကျွန်တော်တို့အချိန်မပေးနိုင်ဘူး။ကျောင်းဒီချိန်မှာဘယ်လိုသိမ်းကြမလဲ၊ဘယ်လိုမျိုးပြန်လည်ထူထောင်ကြမလဲ၊ဘယ်လိုမျိုးခီးဆက်ကြမလဲ။အဲ့ဒီအပိုင်းကိုကျွန်တော်တို့မိမောင်းထိုးပြခြင်းတယ်။နော်။အကြမ်းမဲ့စစ်ကောင်စီကကျွန်တော်တို့ဝမ်းနေနေတာကိုအယံကြိုက်တယ်။တရက်လာလဲပြည်သူလူထုငိုနေတာကိုအယံကြိုက်တယ်။တရက်လာလဲအကြမ်းမဲ့စစ်ကောင်စီကပြည်သူလူထုစိတ်ပြတ်နေတာနဲ့ငိုနေတာနဲ့ဒေါသတွေထွက်နေတာတွေအကြမ်းမဲ့စစ်ကောင်စီကအယံကြိုက်တယ်။ तू ကကျွန်တော်တို့ပြည်သူလူထုကိုအကြမ်းမဲ့စစ်ကောင်စီတွေဘက်ကနေရာဆောင်တောင်းဆောင်သူကကြည်နေတာလေပြည်သူလူထုငိုနေပြီဆိုသဘောကျတာဒီကောင်နေငိုနေပြီဒီကောင်နေငိုနေပြီဒီကောင်နေစိတ်တက်ကြနေပြီကြည်အယံပျော်တယ်သဘောပေါက်လားအဲ့ဆိုအကြမ်းမဲ့စစ်ကောင်စီဘက်ကအယံဝမ်းသာတယ်ခင်ဗျားတို့ကြတော့လက်တွေ့တစ်ခုပြောပြဥက္ကိုနေတတ်ခံရတော့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ဘလိုမျိုးအသွင်ပြင်ပုံစံမျိုးနေသွားလဲသတိထားမိလားဥက္ကိုနေလေးစိတ်မှာတတ်ခံရတယ်လေဘာဆိုဘာမှတတ်ခံလိုက်ရတယ်တနက်နဲ့ပြက်ခံလိုက်ရတယ်သဘောပေါက်လားနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တော်ဆက်စုကြည်ရှိုင်းသွားလားသဘောပေါက်လားရှိုင်းသွားလားဥက္ကုဏ်ကြီးကိုတနက်နဲ့ပြက်သွားလေဒိန်းရှိုင်းသွားဘူးအကြမ်းဖက်စစ်ကောင်စီဘက်ကလှုပ်ကြတယ်ဆိုတော့လည်းသိတယ်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တော်ဆက်စုကြည်ကအကြမ်းဖက်စစ်ကောင်စီဘက်ကဥက္ကုဏ်ကြီးကိုတတ်လိုက်တယ်ဆိုတော့လည်းသိတယ်ဒါပေမဲ့လုံးတဲ့လုံးထိုက်ရိုက်တဲ့ပန်းနိုင်ကိုအဆုံးထိရောက်အောင်သွားတာအဲ့ဒါအမျိုးသမီးအဲ့ဒါအမျိုးသမီးအဲ့ဒါကိုမိုင်းဆက်ထဲမှာပြန်သွဲတဘောပေါက်လားမိုင်းဆက်ထဲမှာအဲ့ဒါကိုပြန်သွဲနော်ကျွန်တော်ဒေါ်လာထွက်လို့ရတာပေါ့ပောက်ကွဲလို့ရတာပေါ့ဒေါ်လာထွက်လေးပောက်ကွဲလေးအချမ်းမဲ့စစ်ကောင်စီကပို့ကြိုက်လေပဲရှင်းရှင်းပဲလေလုံးဆောင်စရာရှိတဲ့အလုပ်ကိုအပီးတိလုတ်သွားတယ်။နိုင်ငံရေးအတာဝန်တွေအများကြီးတောင်ပို့ယူလိုက်သေးတယ်နိုင်ငံတော်တာဝန်ခံပုဂ္ဂိုလ်တောင်ဆက်စုကြ။တာဝန်တွေအများကြီးပဲယူတာ။ဘာဖြစ်ဆိုပြည်သူလူထုကိုအမွေပေးမှရတော့မယ်ပြည်သူလူထုကိုလက်ကမ်းမှရတော့မယ်ပြည်သူလူထုကိုအများကြီးနိုင်ငံရေးအမြင်ပြည်တွင်းဆက်ဆံရေးအမြင်တိုင်းရင်းသားဆက်ဆံရေးအမြင်နိုင်ငံခြားဆက်ဆံရေးအမြင်အကောလုံးဒီရတွေကိုမြန်မြန်လုပ်ပေးမှရတော့မယ်ဆိုတော့သိတဲ့အတွက်ကြောင့်တောက်ချောက်နိုင်ငံတော်တာဝန်ခံပုဂ္ဂိုလ်တောင်ဆက်စုကြအဲ့ဒီအရာတွေကိုလုံးဆောင်စရာရှိတာတွေကိုထောက်လျှောက်လှုပ်သွားတော့တယ်အဲ့တော့ကျွန်တော်တို့ကလည်းမျိုးဦးတော်လိုင်းနဲ့ပတ်သက်ပြီးတော့မှအကြမ်းမဲ့စစ်ကောင်စီဘက်ကအမျိုးမျိုးလုံးဆောင်မှုတွေရှိတယ်ကျွန်တော်တို့နဲ့ပတ်သက်ပြီးစိတ်အားပြတ်အောင်ဒေါသတွေထွက်အောင်သူ့ဘက်ကအမျိုးမျိုးလုပ်မယ်ကျွန်တော်တို့ဘက်ကမလုပ်မလဲမျိုးဦးတော်လိုင်းကိုအဆုံးထိသွားရမျိုးသိန်းတိုက်ပွဲတွေကိုအဆုံးထိအကောင်တွေပေါ်ရဒီကိစ္စတွေဒီကိစ္စတွေပေါ်လာတယ်ဆိုတာအလဲပိုင်းတိုင်းသိမ့်ဖို့အတွက်អော်တဲ့ချိန်ကနေတောက်လျှောက်ပေါ်လာတာနော်တော့ပေါ့လားနေဦးတော်လိုင်းကြီးကအလဲပိုင်းတိုင်းပဲကျွန်တော်တယ်အလဲပိုင်းတိုင်းပဲကျွန်တော်တယ်အလဲပိုင်းတိုင်းအလဲပိုင်းမអော်ချိန်တော့ဘာမှမထွက်လာသေးဘူးအလဲပိုင်းတိုင်းပြင်ငါတို့နေဦးတော်လိုင်းကြီးကပြီးတော့မယ်နော်လို့ပြောလိုက်တဲ့ချိန်ကျတော့ဒီပြဿနာဒီ ਆ ကြီးပေါ်လာအောင်ဒါကြီးပေါ်လာအောင်တော့ပေါ့လားအလဲပိုင်းတိုင်းကိုသိမ့်ဖို့အတွက်စိတ်တဲ့ကြီးရမှာချွတ်တဲ့သွားအောင်စိတ်တဲ့ကြီးရမှာတိမ်ငယ်သွားအောင်စိတ်တက်ရမှာအာယုန်တွေနှောက်သွားအောင်စိတ်တက်ရမှာအကြောက်တရားတွေဝင်သွားအောင်သူကတစ်ချက်ကုန်အားလုံးပြက်တဘောပေါက်လားတစ်ချက်ကုန်အားလုံးပြက်ကျွန်တော်ဖြည့်ပေးစရာမလိုဘူးຫນွေဦးတော်လိုက်ရောခင်ဗျားတို့အဆုံးထိဆက်သွားရမယ်ခင်ဗျားတို့မကျေနပ်ချက်တွေရှိရင်အဆုံးထိဆက်သွားရမယ်မကျေနပ်ဘူးလားအဆုံးထိသွားအလုံးနဲ့တသက်ပြတဘောပေါက်လား
တဘောပေါက်လာအဲ့ဒါကိုတက်တည်ပြအဲ့တော့ခမရတို့ကြေကွဲနေတဲ့အရာတွေအားလုံးကအကြမ်းမဲ့စစ်ကောင်စီတွက်အရန်ကိုအကြိုက်ပဲစိတ်ညစ်နေတာတွေမှိုင်းတွေးနေတာတွေကြောက်နေရတယ်လန့်နေရတယ်အကြမ်းမဲ့စစ်ကောင်စီကြော်ခွင်းထဲမှာဝင်သွားတာနဲ့အတူတူပဲကျွန်တော်တို့ကအုပ်ချုပ်ရမယ်လူတွေလေတဘောပေါက်လား PDF ကမတိုက်နိုင်တော့ဘူးဆိုတဲ့ကောင်တွေအားလုံးဒီနေ့ရခိုင်ပြည်မှာအလောင်းတော့တယ်လေမင်းတို့အလောင်း90တော့တယ်လေ PDF မတိုက်နိုင်တော့ပါဘူးဆိုတဲ့သူဘကိုးတိုင်းမှာမင်းတို့ဒီနေ့အလောင်းတော့တယ်ပြီးပြီလားပြောလေ PDF မတိုက်နိုင်တော့ပါဘူးလို့ပြောနေတဲ့သူတွေမင်းတို့အလောင်းတော့တယ်ဝန်ဘကိုးမှာ PDF တွေဒီမတိုက်နိုင်တော့ပါဘူးဆိုတဲ့သူတွေရခိုင်ပြည်မှာမင်းတို့စကားဆန်းနဲ့ပတ်သက်တဲ့အလောင်းတွေရှင်းလင်းရင်းလုပ်နေတယ်မင်းတို့တော့တဲ့ပါလားဟမ်ပီဒီအက်မတိုက်နိုင်တော့ဘူးလို့မင်းတို့ပြောတာနော်တဘောပေါက်လားနေမြေစိုးမှုကဘသူအตาစီးရနေလဲဘင်္ဂလားဒေ့ရှ်ကိုဘယ်ကောင်နေထွက်ပြေးတာလဲဘင်္ဂလားဒေ့ရှ်ကိုအေးမင်းကဘကိုးသားဆိုတော့လည်းပြောရတာပေါ့အဲ့ဒါဆိုလို့ရှိရင်ဒီနေ့ဘကိုးတိုင်းဘယ်နေရာမှာဖြစ်သွားလဲကဲဘကိုးသားဆိုတဲ့ကောင်ပြောလေဘယ်နေရာမှာဖြစ်သွားလဲဘကိုးသားဆိုတဲ့ကောင်ဘကိုးတိုင်းဘယ်နေရာမှာဖြစ်သွားလဲပြောပြောလေပြောလေအဲ့ကြတော့ဇုံမဲလုံးပုံစံလိုဖြစ်သွားတာဘကိုးတိုင်းဘယ်နေရာမှာဖြစ်သွားရလဲပြောလေပြောလေဘကိုးတိုင်းဘယ်နေရာမှာဖြစ်သွားတာလဲမပြောတတ်တော့မလားအေးငါတို့လာပြောပြီဆိုလို့ရှိရင်နေရာအတိအကျနဲ့လာခဲ့တိလာနေရာအတိအကျနဲ့လာခဲ့ဒါရန်တွေ့တာမဟုတ်ဘူးဒါရန်တွေ့ရမဟုတ်ဘူးအုံနောက်နေတဲ့အုံနောက်နေတဲ့သူဆိုလို့ရှင်တော့ဒါရန်တွေ့နေတယ်လို့ပြောလိုက်မယ်ဒါအုံနောက်နေတာမဟုတ်ဘူးဒီနေ့ပကိုးတိုင်းမှာဘယ်နေရာမှာဖြစ်တယ်ဆိုတာကိုမေးတာအဲ့ဒါရန်တွေ့ရလားရန်တွေ့ရလားအဲ့ဒါရန်တွေ့ရလားဒီနေ့ပကိုးတိုင်းမှာဘယ်နေရာလေးဖြစ်သွားတယ်လို့မေးတာအဲ့ဒါရန်တွေ့ရလားဟမ်ပကိုးတိုင်းဘယ်နေရာမှာဖြစ်သွားတာလဲလို့မေးလိုက်တာအဲ့ဒါရန်တွေ့တာလားပစုံအုံနောက်မရအောက်ကနေလာဟောင်းနေတယ်ကျွန်တော်ပြောတာရိုးရိုးချင်းချင်းလေးပကိုးနိုင်ဘယ်နေရာမှာဖြစ်သွားတာလဲလို့မေးတော့အဲ့ဒါရန်တွေ့တယ်တဲ့နော်အဲ့ဒါရန်တွေ့တယ်တဲ့ပကိုးတိုင်းမှာအဲ့တော့ဒီနေ့ပကိုးတိုင်းမှာဘယ်နေရာမှာဘာဖြစ်တယ်ဆိုတော့ကိုမသိပဲနဲ့မင်းတို့လာမဟောင်းနဲ့နော်ရခိုင်ဆိုရင်မင်းတို့အသေးကြဟုတ်လားမဟုတ်လားအခုမင်းတို့ဘကူတိုင်းရပါဆိုတဲ့ကောင်နေရခိုင်ပြည်သွားရလားမသွားရဘူးမလားဟမ်ဘကူတိုင်းရပါဆိုတဲ့ကောင်နေမင်းတို့ရခိုင်ပြည်ဘာဖြစ်လို့မသွားရလဲဟမ်ဘကူတိုင်းရပါဆိုတော့မှလာပြီးပြောတဲ့သူမင်းတို့ဘာဖြစ်လို့ရခိုင်ပြည်မသွားရလဲဟုတ်တယ်လေဘာဖြစ်လို့ရခိုင်ပြည်မသွားတာလဲရခိုင်ကပြတ်သားတယ်ရခိုင်ပြည်သူတို့ထူထောင်လိုက်မယ်မယုံမရှိနဲ့အဲ့ဒါတတ်သိပဲနိုးရခိုင်ပြည်ပြာကြတယ်ဆိုတဲ့တယောက်ကဘင်္ဂလားဒေ့ရှ်မှာရှိနေတဲ့သတင်းချန်နယ်ကိုမင်းမမကြည့်တာဘင်္ဂလားဒေ့ရှ်ကလားတွေမင်းတို့ကဲတင်တာမသိဘူးလားဖေးမင်းတို့စကားစားပါကလေကလားနဲ့လေသူကသူ익ခွဲသူသူ익ခွဲတာလေသူတို့လောက်သူတို့ခွဲတာသူ익ခွဲတာနော်ကလားနဲ့သူ익ခွဲတာသူတို့လောက်သူ익ခွဲတာအခုကြည့်ကလားတွေကသူတို့ကိုတွေ့လားကဲထားတာအများကြီးပဲသဘောပေါက်လား
မင်းတို့လေးလာလိုက်စားမှုမရှိတဲ့ကောင်နဲ့အလုံးတယောက်မှငါတို့ကချိန်ပြီးမှမဟုတ်ဘူးနော်ဟိုအုံနောက်က85ပြားလောက်ရှိတဲ့လူတွေတက်ဆွေးနွေးဖို့အတွက်မစင်စားနဲ့အုံနောက်ကတစ်ချက်မပြည့်ဘူးငါတို့ဒီ live တွေကတစ်ချက်ပြည့်မှလက်ခံတာโอเคနော်ဆွေးနွေးဖို့မစင်စားနဲ့ရက်ခိုင်ပြီးမှဒီနေ့ရက်ခိုင်သတင်းလည်းမကြည့်ဘူးပဲခူးသတင်းလည်းမကြည့်ဘူးကင်းပြီးနဲ့သတင်းလည်းမလေးလာဘူးတနိုင်ကံလုံးသတင်းလည်းမလေးလာတဲ့ကောင်နေမင်းတို့ live ပေါ်မတည်ဘူးဘာဖြစ်လို့လဲဆိုတဲ့အခါကျတော့အစိတ်အတောက်ဖြစ်စေတယ်လေအာပြောတော့ပြိပအာကိုပစိတ်ရိုးပြိပအာကိုပစိတ်ရိုးတယ်အခုကလားတွေကပဲမင်းတို့ကဲထားတာကလားတွေကပဲမင်းတို့ကဲထားတာသဘောပေါက်လားကလားတွေကပဲမင်းတို့ဒီ live ပိုင်ရှင်ကဘောမလားဘောမလားပြည်သူဘတ်တော်သားလားဆိုတာပရိသတ်ကိုပဲမေးလိုက်တော့အဲ့ဒါပဲ live ပိုင်ရှင်ဒီဘောမလားပြည်သူဘတ်တော်သားလားတော့မခွဲခြားတတ်တဲ့ကောင်တွေ live ပေါ်မတင်ဘူးကွာဟုတ်တယ်လေဘာဖြစ်လို့ live ပေါ်တင်ရမှာလဲ live ပိုင်ရှင်ဒီပြည်သူဘတ်တော်သားလားဘောမလားတော့မခွဲခြားတဲ့ကောင်တွေဘာဖြစ်လို့ live ပေါ်တင်မှာလဲပြောပါတယ်မင်းတို့တွေဒီ85ချက်ပဲရှိတယ်အကောသွား85ပြားမင်းတို့အုံနောက်တွေက85ပြားပဲရှိတယ်အဲ့တော့ကြောင့် live ပေါ်မတင်ဘူးနော်အဲအဲ85ပြားတွေကို live ပေါ်မတင်ဘူးဘာလို့လဲတကြမ်းမပြေလို့နော်ဇလောက်အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှရေးလဲစိုးရေးလဲပြင်းနေတဲ့အေးအေးကိုထောက်ခံနေတဲ့အဖွဲ့တွေကိုဘောမှလာလို့မရေးတဲ့အကောင်မရှက်ဘူးလားဟမ်ရှိနေဘေးနားမှာရှိနေတိုင်တဲ့ကောင်းနဲ့စောင်းလိုက်စမ်းမင်းကောင်းစောင်းလိုက်စောင်းလိုက်อืมโอ้อ้าออจะไปกาวนะเนาะเหมียวป้ายนี่น่ะต้มบ่อู้อกูท้าวกันน่ะอภ่อแม่ก็บ้าบ่แหละเอ้แม่อกูอะชินแล้ๆตักขันได้ตูดิโอติจินแล้วชินบูเล่หยอกตั้วเลยบูเล่หยอกตั้วจ้าล่ะอะชินแล้ๆตักขันได้ตะเนี่ย2ยัดตองสิพี่แม่อ่ะอกูมาลาเจอเลยสรว่าบ้าแหละแม่น่ะงาตัวเปลี่ยนเยอะอย่างอ๋อငါတို့ကအခုအရှင်လက်လက်တတ်ခံရတဲ့တည်င်းနောက်ကိုသွားနေတာမဟုတ်တော့ဘူးအခုငါတို့ကတရက်တရက်ဘယ်မျိုးတွေကိုဘလို့တိမ့်လဲဆိုတဲ့နောက်ကိုသွားနေတာသဘောပေါက်လားအရှင်လက်လက်ကိုတတ်ခဲ့တဲ့လူတွေနဲ့ပတ်သက်တဲ့ဝိကျွေးကသရုတ်ခံလိမ့်မယ်သဘောပေါက်လားသရုတ်ခံလိမ့်မယ်သဘောပေါက်လားငါတို့ကတရက်တရက်ဘယ်နေရာတွေကိုဘလို့တိမ့်သွားပြီဘယ်နေရာတွေဘလို့တိမ့်သွားပြီဆိုတဲ့အကြောင်းငါတို့ကပြောပြနေတာအဲ့တော့အရှင်လက်လက်တတ်သွားတဲ့လူတွေနဲ့ပတ်သက်ပြီးသူတို့လိုက်ရှင်းမဲ့အဖွဲ့ကတတ်သက်ရှိပြီးသားသဘောပေါက်လားအဲ့ဒါယူပဲထက်တလဲလာမပြောနဲ့သူ့အပိုင်းနဲ့သူ့အပိုင်းနဲ့သူရှိပြီးသားလာရင့်နေတာလားလာရင့်နေတာလားလာရင့်နေတာလားလို့လာရင့်နေတာလားလို့လာရင့်နေတာလားအဲ့ဒါဆိုလို့ရှိရင်အဲ့အရှင်လက်လက်နဲ့ပတ်သက်ပြီးတော့မှတတ်ခါရတဲ့တရားခဏပတ်သက်ပြီးမင်းဘယ်လောက်ထဲမလဲဘယ်လောက်ထဲမလဲပြောအတရားခဏလိုက်ရှာပြီးမိလိမ့်မယ်အမဘယ်လောက်ထဲမယ်မင်းတို့ပြောလေထားရောက်ရှင်မြန်မာတွေအ ਨੇ စုံဘတ်3သိန်းချပေးထားတယ်နော်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးမင်းဘယ်လောက်ထဲမှာလဲပြောအဲ့ဒါကြတော့ပျောက်သွားပြီအဲ့ဒါကြတော့ပျောက်သွားပြီကြက်ပျောက်ကြက်ပျောက်ပျောက်သွားပြီကောလုံးသူ့ရဲ့ခန္ဓာနဲ့သူ့ရဲ့အပိုင်းလိုက်အလုံးလုံးနေတာခင်ဗျားတို့သဘောပေါက်သူ့ရဲ့ခန္ဓာနဲ့သူ့ရဲ့ဟာနဲ့သူ့ရဲ့အလွာနဲ့အလုံးလုံးနေတာနားလည်လားသဘောပေါက်လားထပ်တလဲလဲဒါလာပြောနေတယ်ထပ်တလဲလဲဒီဟာကိုလာစွနေ
มากายกายเช่นตัวดูไล่พันเลยมีพี่มาตัวดูไล่พันเลยตัวบอกอะเราท่านจะเล่นลามาเปล่าเนี่ยพามีโลเชนไทยมาชินี่จะช่วยมาริสู้ชาเลยไหมแน่ต้องปะต้องได้ไหมไม่ยอมไม่ชินี่จะเกี่ยวเปล่าล่ะอะคุณเมย์คนลามีเด็กก็ไม่พนักยาป่าเลยพนักยาแท้เลยตัวอะไม่ก็ไม่ได้ก็ไปเปล่าว่าเลยไม่ก็ไม่ได้ก็ไปเปล่าตัวละเลยลูกพี่บีเนาะไอ้เราพิจารณาตัวติดต่อบาตรเองน่าวจ่ายเนาะติดต่อบาตรเองยังน่าวจ่ายอ่ะคุณทีนี้ติดต่อเทมาชินี่เลยมีบ้านยี่กูมองมาเลยก้าทีนี้อ่ะรักใครยี่กูจันทร์ว่ามีมองทุบยาเจนตัวเบาลำดูอยากใครมาสักการะเนี่ยเต็มวันนั้นสิมีอยู่ตัวเลยอะไรเดียวจันทร์ว่ามีมองทุบยาเจนเลยติดต่อมาตรเองมีอยู่เลยติดต่อมาแต่เดินเอาจานหาบ่เนาะแต่เดินเน้นเอาจานอะไรอยู่ที่ทำไปเจอเลยที่เกิดตัวเดินยังคันบีอาเอาไว้ยานี่ตายตัวละเท้าเช่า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 ตายตัวละไม่ใช่มันนั่นตายตัวละบ่ปัจจุบันเบียวเบียวตัวเราเอาเนาะที่มาที่นี่เพย์ยาโก้ปีดีตายมาเลยเพย์ยาโก้โซลี่ตายมาเลยเอ็ดดี้ยาเรโก้เอาเมียมูยาเอาโก้ตายเออตีก่อนเนี่ยตัวเบาๆไม่ตีน้องยังไงตัวเล็กเสียเสียตัวตัวเล็กๆเล็กกว่าเลยเบี้ยกูว่าตัวดีเอาดอกเทปมาเทวูสกุสินเนี่ยตัวของตัวเล็กๆกว่าเลยปีนปีดูรู้ก็รู้ตัวว่าชาบยาปีดูเอทีมาปีดูเอทีมาทีนี้สุนัยมีเชนเนี่ยลูกดาสักการะหน้าประตูเราง่ายเลยปีดูว่าอายาปีดูว่าอายาน่าดีเราชีกงปลาล็อบอยู่เสียก่อนเลยปีจะขายปีนี้ได้ในเดือนเช่นเดียวมาปะคู่ไปกันนี่เผาทั่วเลยฮะชิ้นนั้นมองหาแต่ดาวเช่นตัวละใจเดียวใจเดียวสักการะเลยยูวีสักการะเลยอันนี้มายูเว่เผื่อเวตัวมาเลยเปลือเวตัวมาเลยลาบยามีมีชูรายเว่ลาบยามีมีชูรายเว่มีชูราอยู่เวลาพี่มีน้องตะขาวมีชูราโพสต์เตตินานเนี่ยเขาไม่รู้มันด้วยอุล่ะดีไลฟ์มารักใครพี่เนี่ยเป็นแต่พี่มีมังทูพี่อันนี่เด้อปกติเราเผาทัวพี่อันนี่เด้อเลวไปนั่งเยี่ยจีเด้อเจ้ากูพี่อันนี่เด้อเลวไปนั่งกูเต็มหมดด้วยเลวไปนั่งกูมีเต็มหมดด้วยเผาทัวหมดด้วยไอ้ที่ยานี่กูมีมังทูพี่อันนี่เด้อเลวไปนั่งกลีดหัวที่ก็ไล่เด็ดล้วนปีดูรู้ว่าอกุญีตังปีแล้วเปล่าเจเลสอบยานี่นะขนาดว่าอะไรอายุเท่าไหร่เอาพี่เปลี่ยนเลยอยากจะรออายุมาเท่าปีนี้มาฟีโร่เลยฟีเดตแล้วมาฟีเดตฟีเดนเดตทำไมมาสานายหัวมาสานายดีอามาสานายพี่กงอ๋อกลัวอาจารย์ไม่ใช่กองสีกาขมยารุปีขมยารุยาใส่ผ้าเหลาชีเลยสว่าอากูจงด้วยเนี่ยเนี่ยยานี่เนี่ยปัตตาวิตูเท่าเท่าจีนแต่ว่าบอกเลยเขาเลยกว่าหัวมาถ่ายเว็บย้อนนี่แหละแต่ยันละเลยถ่ายเว็บเนี่ยละเลยถ่ายเว็บเก่าเนี่ยไอ้ลูกย้อนนี่เดชิมังอารุปะการนี่เรามาตองบ้านของพ่อทวดไหมมีชูปยาเลยปูกูอายุนี่ไว้ใจนี่เดชิมีอารุนี่ก็เกรงกูแต่ละจ้าละออนไลน์จีนอะไรไปขมยารุด้วยละเงาลีเนี่ยก็เกรงกูแต่ละจ้ามีชูเรปูสกูขมยารุอายุใส่นี่เดชิเนาะอายุสั้นนี่เลยใช่ไหมอาจารย์ไม่ใช่กองสี่ดีปะก้าเมียวรีเนี่ยก็เกรงปะกูคลุ้นไรด่าก้าวรีเนี่ยดาวเสาไปขณะนั้นดูไรล่ะอะไรดูล่ะไอ้ดีปะกูอายุยาวนี่เลยใช่ไหมอาจารย์ไม่ใช่กองสี่ดีปะก้าเล่าได้กว่าดีเนาะอะไรที่มีดีล่ะเมียวรีเนี่ยก็เกรงปะกูดิแต่ละจ้าละมีอายุไปเราเปลี่ยนจีเ
တော့အကြမ်းဖက်စစ်ကောင်စီဘက်ကကျွန်တော်တို့ရဲ့အားနေချက်ကဘာလဲကျွန်တော်တို့ရဲ့အားနေချက်ကဘယ်ရလဲအဲ့တော့သူကြည့်နေတာကျွန်တော်တို့တွေကအဲ့ဒီဘက်ဒီကိုအာယုံရောင်းနေတဲ့အချိန်မှာကျွန်တော်တို့ကမြေပြင်ကိုအာယုံဆိုင်ရမှာသွားပြီးရောက်လေပြည်သူတွေကတော့ဟိုဘက်ကိုရောက်ကုန်ပြီပြည်သူတွေကအဲ့မီးရှို့တဲ့ post မှာပဲလောင်နေပြီငါတို့တွေကသွားအခုမြောင်းနေတဲ့ concrete ဘက်ကိုခြိတက်လာတာအများကြီးပဲမလွတ်စင်နေအဲ့ဒါမလွတ်စင်နေမြောင်းနေတဲ့ concrete ဘက်ကိုခြိတက်လာတာအုံလိုက်ခြင်းလိုက်ပဲနော်မိဘညီကောင်မတွေတွေ့လားတွေ့မိသေးလားဒီနေ့လမ်းပြီးတော့เนาะလမ်းပြီးတရင်ပုတ်ပြီးတဲ့မိဘညီကောင်မတွေအများကြီးကျေးဇူးတင်တယ်အဲ့ဒါတွေကိုတတိထားရမယ်မြောင်းရည်နဲ့ကွန်ကရစ်ဘက်ကိုလွတ်ချလာအာကားရည်နဲ့အစည်းလိုက်ဒီအများကြီးပဲအဲ့ဒါတွေကိုကျွန်တော်တို့ထောက်ထောက်ကြည့်ရနော်အဲ့ဒါလေးတွေအဲ့တော့ကျွန်တော်တို့တွေကခံနိုင်ရှိရမယ်ပြတ်သားရမယ်ကျွန်တော်ဘလို့ဒီမီးရှို့တဲ့ပို့နဲ့ပတ်သက်ပြီးကျွန်တော်ဘလို့ဖြေသိမ့်လိုက်လဲဆိုတော့နိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ဒေါက်ဆာစုကြည်ကယာလူတွေအများကြီးယူပြီးသွားပြီလွတ်တော်ထဲမှာယူလဲယူပြီးသွားဥက္ကိုနီကဒီလေစိတ်မှာတခါတည်းအကြမ်းဖက်စစ်ကောင်စီတွေဘက်ကနေပြောပါတတ်ချပလိုက်အောင်တခါတော့ဖောင်းနိုင်ကိုကျွေးချလိုက်တာနိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ဒေါက်ဆာစုကြည်တစ်ချက်မမဲ့သွားတည်တယ်ဘယ်သူတွေလက်ချက်လဲဆိုတော့သဘောပေါက်တယ်လုံးဆရာရှိတဲ့အလုတ်ကိုအပီးဒီလုတ်သွားတယ်တဘောပေါက်လားတဘောပေါက်လားအဲ့ဒီချိန်တော့လည်းကျွန်တော်တို့တနိုင်ငံလုံးဝန်းနေကြတယ်ကြီကွဲကြတယ်ဝန်းနေပလက်တွေအများကြီးဖြစ်သွားကြတယ်ဘာလို့ဆိုတော့ဩတကယ်ဥပဒေရေးရမှာတကယ်မှန်မှန်ကန်ကန်ရှိတဲ့တယောက်ထောက်ပြတာကြီးလည်းအရန်ကောင်းခြေဥ့ကိုလည်းအများကြီးပဲပြုပြင်နိုင်စွမ်းရှိတဲ့လူတယောက်ဒါမျိုးကြီးဖြစ်သွားတယ်ဆိုတဲ့အခါကျတော့အားလုံးကဟိုဟာဖြစ်သွားကြတယ်လေဝန်ထဲမှုတွေပူဆွေးမှုတွေတောကမှုတွေတောက်လျှောက်ဖြစ်သွားတယ်လေဒါပေမဲ့နိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ဒေါက်ဆာစုကြည်ကအဲ့ဝန်ထဲမှုမျက်နှာမှာမဖော်သွားဘူးသဘောပေါက်လားမဖော်သွားလုံးဆရာရှိတဲ့ကိစ္စအဆုံးထိလောက်သွားတယ်ကျွန်တော်တို့လည်းဒီလိုပဲຫນွေဥတော်လိုင်းမှာကျွန်တော်တို့ဖက်ဒရယ်ပြည်ထောင်စုအတိုင်းအတာဒီကိုကျွန်တော်တို့တွားရမှာဖက်ဒရယ်ပြည်ထောင်စုအတိုင်းအတာဒီကိုကျွန်တော်တို့ပို့ပေးရမှာနောက်လာမဲ့အမျိုးဆက်တစ်တီကလေးတွေအားလုံးအတွက်လက်ရှိအချိန်မှာအကြမ်းဖက်စစ်ကောင်စီကကျွန်တော်တို့ကိုစိတ်တကြအောင်စိတ်ညစ်အောင်နလမထူနိုင်အောင်စိတ်တက်တွေကိုသူကပြိုကြအောင်အခုကသူကအဲ့ဒါတွေကိုသူကတိုက်စစ်ဆင်တာအဲ့ဒီပါကျွန်တော်တို့တွေကကြာသွားရင်ပွားပြီဒါပဲအကျွန်တော်တို့တွေကနိုင်ငံတော်အတိုင်းအမြံပုဂ္ဂိုလ်ဒေါက်ဆာစုကြည်ကိုကျွန်တော်တို့တွေကလေးစားတယ်ဆိုလို့ရှိရင်နိုင်ငံတော်အတိုင်းအမြံပုဂ္ဂိုလ်ဒေါက်ဆာစုကြည်ဘယ်လိုစိတ်ထားမျိုးထားပြီးတော့ဘယ်လိုကြိုးစားခဲ့တယ်လဲဘလိုမျိုးလှမ်းခဲ့တယ်လေအဲ့ဒါတွေကိုပြန်သတိရအကြမ်းဖက်စစ်ကောင်စီကတော့ကျွန်တော်တို့ကိုဘယ်တော့မှကောင်းကျိုးပေးမှာမဟုတ်စိတ်ပိုင်းဆိုင်ရာကာယပိုင်းဆိုင်ရာဘယ်အပိုင်းကမှသူကောင်းကျိုးပေးမှာမဟုတ်ကျွန်တော်တို့ကိုအမျိုးမျိုးသူသည်ဖိမယ်စိတ်တက်ကြအောင်ကိုလုံမယ်နလမထူနိုင်အောင်လုံမယ်ဖက်ပေါင်းတော်ကနေဖိမယ်ကျွန်တော်တို့ဘက်ကလည်းစိတ်တဲ့ရမှာပို့ပြီးတော့မှခိုင်မအောင်ရှင်းတန်းအောင်လုပ်ရမယ်ဒေါသတွေတော့ရှိတာပေါ့ဒါပေမဲ့အဲ့ဒီဒေါသတွေကိုမလုပ်မလဲကျွန်တော်တို့အပြည့်ပြည့်ဆိုင်ရာဥပဒေတွေနဲ့လေ့လာမယ်။တက်ကြွတဲ့လူတွေနဲ့လေ့လာပြီးတော့မှကျွန်တော်ပူးပေါင်းပြီးတော့မှဒီအရာတွေကိုအကောင်းဆုံးအဖြေထည့်ဖော်ဝိုင်းပြီးတော့မှအောင်မြင်မှုအသီးပွင့်ကိုရအောင်လုပ်ရမယ်။အကြမ်းဖက်စစ်ကောင်စီရဲ့နောက်ဆုံးသောကာလရောက်နေပြီ။နောက်ဆုံးသောအချိန်လည်းရောက်နေပြီ။စစ်တပ်ထဲမှာကစီရေးကိုအားပေးတဲ့အဖွဲ့ရှိတယ်။စီရေးကိုအားမပေးတဲ့အဖွဲ့ရှိတယ်။နော်အဲ့ဒါမျိုးကျွန်တော်တို့အဓိကကအခုထားပါတော့မီးရှို့တဲ့အဖွဲတွေကိုပြန်တတ်ချင်တယ်တတ်တာနဲ့ဒီပွဲပြီးသွားမလားတတ်တာနဲ့ဒီပွဲပြီးသွားမလားတကယ်မေးခွန်းလေးမေးလိုက်တော့မယ်နော်ကဲမီးရှို့တဲ့အဖွဲကိုတော့တတ်မယ်တတ်တာနဲ့ဒီပွဲပြီးသွားမလားမေးဦးတော်နိုင်ပြီးသွားမလားကဲဒီလောက်တတ်ချင်နေတဲ့အဖွဲတွေဖြည့်ပေးပါဦးပြီးသွားမလားလို့ဟင်ပြီးသွားမလားကောင်းတီအကုံစားအကြမ်းမဲ့စစ်ကောင်စီအာဏာသိမ်းရင်လည်းကောင်းနေကိုကမ္ဘာစစ်ခုံရုံးကိုပို့နိုင်မှတနိုင်ငံလုံးအတွက်တရားမျှတမှုဖြစ်လာမှာကချင်ကရကရင်ချင်းဗမာမော်ရကန်ရှမ်းအားလုံးအတွက်တရားမျှတမှုဖြစ်လာမှာကျွန်တော်တို့ကအခုမှ
ီဟာလေးကိုတွေးလိုက်တဲ့အခါမှာရှင်နေခုံရှင်နေမှာပြုတ်ပြတ်သွားတာကစ်ချင်ဆီယာမလေးနှစ်ယောက်မရင်းကျင်ငံရတဲ့ကိစ္စတွေရခိုင်ပြည်နယ်မှာလည်းမရင်းကျင်ငံရတဲ့ကိစ္စတွေကရင်ပြည်နယ်မှာလည်းမရင်းကျင်ငံရတဲ့ကိစ္စတွေအများကြီးကြံ့နေတယ်မကျေနပ်တဲ့အရာတွေအများကြီးပြောမယ်ဆိုအများကြီးပဲဒါပဲကျွန်တော်တို့ပါလောရမှာလေတကယ်အတိတ်က main point ကောင်းတွေကိုဘာလောရမှာလဲကဘာစစ်ခုံရုံကိုပို့နိုင်မှာတနိုင်ငံလုံးအတွက်တရားမျှတမှုကပေါ်လာမှာကျွန်တော်တို့ဒေါသတွေတော့ရှိတာပေါ့ခံပြင်းစိတ်တွေတော့ရှိတာပေါ့ငါတို့ဒီလိုလုပ်တာဒီလိုပြန်လုပ်တဲ့အတွက်ကြောင့်ငါတို့ပြန်လုပ်ချင်တာပေါ့အဲ့လေအခုမီးရှို့ပြက်ရပြီဆိုတဲ့အခါကျတော့မင်းတို့အကြပ်စစ်ကောင်စီဘက်ကပို့ပြီးတော့မှရာဇဝတ်မှုပို့တူးတာပေါ့ရှင်းရှင်းပဲလေအဖေကကဲအခုမီးရှို့ပြန်ပြီဆိုတော့ဟုတ်တယ်လေအဲ့ဒီမီးရှို့တာကမင်းတို့အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ကဘာစစ်ခုံရုပ်ကိုပို့တော့အကောင်းဆုံးသောတပ်သိပဲလေဘာညင်းညင်းနေလဲရော့တာမင်းတို့တတ်ထားတာဘယ်တိုင်းမှာဘယ်ရောမှာဘယ်အချိန်မှာဒါမင်းတို့ညင်းလို့မရဘူးလေအဲ့တနိုင်ငံလုံးအတွက်တရားမျှတမှုကိုရဖို့အတွက်ဒီအာနာရှင်နဲ့ခရိုနီတွေအကြမ်းတ်အာနာရှင်တွေနဲ့အကြမ်းတ်ခရိုနီတွေကိုကျွန်တော်တို့တွေကကမ္ဘာစစ်ခုံရုံကိုပို့မှရသူတို့ဘက်ကလည်းအယံနာထားတာ UMSCCI ရဲ့အကောင့်တွေဆိုရင် blacklist တွင်းခါတာသူတို့လည်းအသိထိတာတော့ပေါ့လားသူတို့လည်းဂျောကန်းတာလေ UMFCCI ရဲ့အကောင့်တွေဆိုလို့ရှိရင်လည်းအကလုံး blacklist တော့ပေါ့လားသူတို့လက်ထိသူတို့လက်ထွက်ပေါက်ပိတ်ဘလို့မှထွက်ပေါက်မရတော့အာခင်ဗျားတို့ AA ကဘာစာထုတ်ထားလဲဖတ်ပြီးပြီလားအဲ့ဒါဆိုလို့ရှိရင် AA ကဘာစာထုတ်ထားလဲ AA ကဘာစာထုတ်ထားလဲAA ကဘာစာထုတ်ထားလဲလေးလာပြီးွားပါပြီလားမေးကိုမေးတဲ့လူတွေခင်ဗျားတို့ကမေးကိုမဲ့မေးကျင်တာတခါကျခင်ဗျားတို့ဘာမှမလေးလာ AA ကဘာစာထုတ်ထားလဲ AA ကအချက်ပဲစစ်ကောင်စီနဲ့ပတ်သက်ပြီးလက်ရှိဘာစာထုတ်ထားလဲဘာစာထုတ်လဲအဲ့ဒါဆိုရင် AA ကဘာစာထုတ်ထားလဲ AA ကလက်ရှိအချက်ပဲစစ်ကောင်စီနဲ့ပတ်သက်ပြီးဘာစာထုတ်ထားလဲAA ရလက်ရှိအချက်ပဲစကောက်စင်းနဲ့ပတ်သက်ပြီးဘာစာထုတ်တာလဲ AA ကအခုလက်ရှိအချက်မဲ့စကောက်စင်းနဲ့ပတ်သက်ပြီးဘာစာထုတ်တာလဲဗမာစကားပြောတာနားလဲလားဗမာစကားနဲ့ပြောနေရလေနားလဲလားအာခင်ဗျားတို့မဖြေနိုင်မဖြေနိုင်ဘူးလို့ရိုးသားသားဝင်ခံလေမဖြေနိုင်မဖြေနိုင်ဘူးလို့ရိုးသားသားဝင်ခံလေAA ကအခုလက်ရှိအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ပြီးဘာစာထုတ်ထားတယ်လဲကျွန်တော်တို့မလေးလာမိပါဘူးဆိုရင်လည်းမလေးလာဘူးလို့ရိုးရိုးသားသားဝန်ခံနေကွာဘာတွေတိုင်ပတ်နေရလဲဘာတွေတိုင်ပတ်နေရလဲအေးမသိဘူးပေါ့မသိဘူးပေါ့ခင်ဗျားတို့အဲ့ဒါဘာဖြစ်လဲမသိဘူးပေါ့ဝေးလက်ကြောက်မဲ့မလုံးနဲ့AA ကအခုလက်ရှိအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ပြီးဘာစာထုတ်ထားတယ်လဲဆိုတဲ့အရာနံပါတ်၁တည်းချက်အကြမ်းတ်စစ်ကောင်စီတွေနဲ့ပတ်သက်တဲ့ဗိုလ်ချုပ်တွေတီးဗိုလ်ချုပ်တွေတီးငွေစီဝါမှောင်ခုလုပ်ငန်းလုပ်တယ်ပြီးတော့မှောင်ခုနဲ့ပတ်သက်တဲ့အရာတွေကိုလုပ်ခဲ့တယ်အဲ့စတိတ်မန့်ထုတ်ထားတယ်သဘောပေါက်လားဘာပြောရင်လိုရင်းပြောပြပြီးရင်ငါတို့မေးညာမှမသိဘူးသဘောပေါက်လားမင်းတို့ကဆရာကြီးလုပ်ချင်တယ်ဆိုလို့ရှိရင်လေဆရာကြီးလုပ်လို့ရတဲ့အတိုင်းတာတစ်ခုထိကိုမင်းတို့လေးလာပြီးမှဆရာကြီးလုပ်နော်မင်းတို့မေးကိုမေးခြင်းတဲ့လူတွေနော်မင်းတို့ဒီတစ်တော်ထဲမှာရှိနေတယ်မင်းတို့စကားစသရှူလေးတွေပေါ့နော်မင်းတို့မေးကိုအရင်မေးခြင်းလားမေးခြင်းလို့ရှိရယ်မ
မင်းတို့မင်းတို့လေးလာမင်းတို့လည်းမလေးလာပဲနဲ့မေကိုမဲ့လာလေးမေးလာဆိုမဟုတ်တော့နော်အဲ့ဒါလေးတွေသဘောပေါက်အဲ့တော့မင်းတို့မေးကျင်တယ်ဆိုလို့ရှိရင်မင်းတို့လေးလာအဲ့ဒါမျိုးအဲ့တော့မင်းတို့တွေလည်းမလေးလာပဲနဲ့လာပြီးဥယောက်ကရောက်နေအေးအေးကအခုထုတ်ထားတယ်အဲ့ဒါကိုမြင်မြတ်မှတ်တာသဘောပေါက်လားမဟုတ်ဘူးလေအဲ့ဒါဆိုလို့ရှိရင်မီးရှို့တာနဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှထိုင်းနိုင်ငံမှာရှိနေတဲ့ရွှေပြောင်းအလုပ်သမားတွေကငုတ်တုတ်ထိုင်နေတာလားပြောလေပြောလေငါတို့ကငုတ်တုတ်ထိုင်နေလားကြေးထုတ်တာတယ်300အထက်ရှိတယ်နော်လိုက်နိုင်တဲ့ကောင်ထိုင်းရထုတ်ထားပြီးသားအဲ့ဒါကိုမင်းတို့လေးလာပြီးလားလေးလာပြီးလားလို့လေးလာပြီးပြီလားငါတို့ဘယ်သူမှငုတ်တော့မထိုင်ဘူးလေးလာပြီးပြီလားအဲ့ဒီကိစ္စနဲ့ပတ်သက်ပြီးလိုင်းနေတဲ့ကောင်သိန်း300အထပ်ပေးမှာစုချမှာမဟုတ်ဘူးသိန်း300နော်စုချပေးမှာကြပဲဘသူမှငုတ်တော့မနေဘူးသဘောပေါက်လားအဲ့တော့ဒီနေ့မြန်မာနိုင်ငံမှာဘာဖြစ်သွားလဲကဲမီးရှို့တဲ့ကိစ္စတော့ထားမီးရှို့တဲ့ကိစ္စကိုအခုရှင်ထဲမှာပန်းနေမပွင့်ဘူးဆိုတော့လက်ခံတယ်โอเคအဲ့ဆိုဒီနေ့မြန်မာနိုင်ငံမှာဘာတွေဖြစ်သွားလဲပြောပါဟုတ်တယ်လေမီးရှို့တဲ့ကိစ္စကြီးပဲအုံတော့ထဲမှာထည့်ထားလို့မရဘူးလေမြန်မာနိုင်ငံမှာဒီနေ့ဘယ်အစိပ်ပိုင်းကဘလောက်ထိတိုးတက်သွားတယ်ဘာတွေပြောင်းလဲသွားပြီဆိုခင်ဗျားတို့အုံနောက်ထဲမှာထည့်လိုက်ရအောင်မယ်လေခင်ဗျားလေးလာမှာအခုရခိုင်ပြည်ဘိုးချုပ်ထွန်းမြတ်နိုင်တို့ဘလို့စစ်တိုက်သွားလဲအဲ့ဒါလေးလာပြီးကိုမျိုးကိုရွာကိုဒေသတွေမှာလက်တွေ့ပြန်သုံးအလကားစစ်တိုက်ပြနေရမဟုတ်ဘူးအလကားစော်ပြနေရမဟုတ်ဘူးမြောက်ပိုင်းကြီးတော်နဲ့အလကားစစ်တိုက်ပြခဲ့တာမဟုတ်ဘူးစီရေး view ဝါတွေစီရေးနီးစနစ်တွေစစ်ဆိုတာဒီလိုတိုက်ရတယ်ဆိုတော့ view ဝါတွေပရိဒီအဲ့လိုလမ်းကြောင်းနဲ့အကုန်ပြခဲ့ပြီးပြီအခုမင်းတို့မေးကုန်းမေးလာတဲ့သူတွေမင်းတို့ဖယ်မျိုးရလဲကိုမျိုးကိုရတော့အကောင့်နဲ့ပေါ်ကြတော့လीလုံးကြတော့လीပကိုးတန်းဆိုပကိုးတန်းအကောင့်နဲ့ပေါ်ကြတော့လीမကွေးရဆိုမကွေးရအကောင့်နဲ့ဖွာတော့မယ်လေပြည်ရဆိုပြည်ရအကောင့်နဲ့ဖွာတော့မယ်လေဟေးသူများနေစစ်တိုက်ကြနေတာအလကားတိုက်ကြနေတာမဟုတ်ဘူးအေးအေးအခုတိုက်ကြနေတာအလကားတိုက်ကြနေတာမဟုတ်ဘူးတာဝန်ကျေးတယ်အဲ့လိုတာဝန်ကြောင်တိုက်ရတယ်အဲ့လိုတာဝန်ကြောင်လှုပ်ရတယ်အဲ့လိုတာဝန်ကြောင်စော်ရတယ်ဆိုတော့ view ဟာတွေချပေးနေတာလေအဲ့ဒါကြတော့စိတ်မဝင်စားဘူးတနေကိုထိုင်ပြီးငိုဖို့ကြတော့ထိတ်ဆုံးอ่ะတနေကိုထိုင်ပြီးခြေခွဲဖို့อ่ะထိတ်ဆုံးอ่ะတနေကိုမခြေခွဲနဲ့တော့တနေကိုထိုင်ပြီးမနာကြီးနဲ့တော့စီရေးဖြူဟာအချိန်မှာစီရေးဖြူဟာကိုလေးလိုက်ရတယ်ပြောတယ်ခဏခဏ2024မှာစစ်ရေးပြူဟာကိုလေးလာပါစစ်ရေးပြူဟာကိုလေးလာပါဘာသွားလေးလာလဲဝန်းနေမှုတွေကြေကွဲမှုတွေစိတ်မချမ်းမြေ့မှုတွေဓာတ်တွေသွားလေးလာတယ်အဲ့ဒါတွေကိုနှလုံးသားထဲမှာနေရာပေးတယ်မြေပြင်မှာရှိနေတဲ့ PDF က तू ကသူ့လမ်းကြောင်းနဲ့ तू သွားတက်နေပြီစကားစားနဲ့ပတ်သက်တဲ့စစ်သားတယောက်ကိုပေါ့နော်စစ်သားစကားစားနဲ့ပတ်သက်တဲ့စစ်သားတယောက်ကို PDF ကဖမ်းမိတယ်ဖမ်းမိတဲ့စစ်သားတယောက်ကို PDF တယောက်ကဘလို့ဆက်ဆန့်တယ်လေတွေ့လားဥပဒေအတိုင်းဆက်ဆန့်တာအဲ့ဒါ right အဲ့လိုဖြေရမှာအဲ့လိုအဲ့လိုဘာဖြစ်ဆိုအဲ့စကားစားနဲ့ပတ်သက်တဲ့ကောင်းတွေကိုဖမ်းမိလို့ရှိရင်အဲ့ဒီအရာတွေကိုနိုင်ငံကစစ်ခုံရုံးတွေတတ်သိအဖြစ်တို့ကခေါ်ဝါမယ်နာကြီးချက်တွေနဲ့တိုက်တာမဟုတ်ဘူးတကယ်ကိုမျိုးကိုရွာကိုဒေသဆိုတာခံုံချက်တွေနဲ့တိုက်သွားတာစနစ်ကိုတိုက်တာ
Dua bau lah, seni ku tak dah. Terus baca le mienlah me. Oh, PDF tu tu la lu sih ngaruh lenna cahbu tu. Akau tu tu ayah bala. PDF tu itu ngaruh tu dua bau bala. Alu mienlah me le, jono biasa nak dua. PDF tu sih ngaruh lenna tu alai lu sih ngaruh dua bau ka, pun dua nai ne. Terus baca dua bau kong bayi dua bi, dua bau lah. Saka saka baca dua bau kong bayi dua bi, dua bau lah. Di sini macam orang tahu biasa, anu juga macam ni dia, pakai apa? Niu ni ok juga, boleh dia. Am yang macam orang tua, tuan biar ramai asyik jawab. Time ni ok ya le, niu tengah buat time ni. Niu ni ok juga boleh dia, kalung tak biasa. Siapa time ni dua time ni, niu ni ok juga boleh dia, nak kan ni time. Alam niu ni ni apa? Niu ye sian le muri, alam la time ni apa? PDF kan time apa? Soma apa? Dini mahu bau, dini mahu bau. Air misu lah, tau ya sih. Dini mahu, dini mati dia soi naujar. Air jauh jauh, titor mah, mian naujar eh, lu jono biola. Titor mah, tegak udah niu naujar. Air jono lu ada niu, lu ada. Air lo mian panjang tau boh, tiga dua bibi, seni yang kau ni. Air di mana sih ni, mian kau ni bidu ni. Teru bacaan teru mew teru ya, apa sih kan ye le, tadi sih de. Mana ni pada de, yari langsung ke sana, senjor dua mehe, mew tu mew dari xiang su, kalau xiang na, tadi ni pada xiang na tu ne, tahun ni u senjor na tu le ne, teru si xiang na kama, oh bale, video mana ni yari dua le yari u, alat tektor ni mana matu le, tembilai di le, cuma lor di tahun ni pada dua le, lakukan mew ye, cini alat dulu ba, ba so teru le, kalau lain lain biro biro jatuh. Biro kalau xiang le xiang biro cuma je yo so. Tuh bau lama tu. Biar dah lor, ti biar dah boh. Saka sana pada dah mati alung ani. Kau biar, kau cek, so, lo, ti, hua kau lom. Lemnya sombi, kau lom je tuan. Mayabu, dah we. Bibi soal kau lom, mew tan sih kau insaf lai. Biar nanti soal yang mana. Biar aku biar lagi ramah sisi ini kau mimi. Biar bibi bibi dah kau lom biar lagi. Kau lom ni apa yang cawe? Kau ya kau si kau dia kau lom alo alo. Dah we. Eh ramu ni, aku cuci asa aku biar lagi dah. Macam deh. Tambah bau lama tu. Eh, dah mati dah cak. Kau mew kau ya kau di dah aduk aku amnyai lulu budu luar deh. Tapi cakap macam ni deh. Kau mew kau ya kau di dah aduk aku siung. Pakuan luar, pakuan mew siung gua. Siang bila mah, energi amu tak kagui, uye uye mo, kau cang cang lah. Tai lu yang itu, tai mi, tai lu cai lu lupa lagi lu. Tua bau lah. Mangui, mangui amu tu amu tadi, aku lu siwe tai hai lah. Cha me, so me, so ya, kalau emak energi amu tak kagui, uye ni nak lupa lagi, so beli sih lu. Lupa lagi, aku lu siang bila, aje ni siang bila. Alon jauh napa be, napa be, napa mabu, napa. Tapi kat time eh, tapi kat ni mesin ni dulu mah. Tunggu mahu kapja lah di sawi tu alu ya. Tunggu be. Huma mahu bayi nak tay cara lah, biung ni nari yau lah ni. Nampu di dalam yau tu, betul lah. Macam ni mulu lah jauh mahu no, tay jauh tu abi, lupa jauh tu abi. Macam ni mulu, macam ni mulu, macam ni mulu, macam ni mulu. Aisyah hari jauh mahu no, di cima. Jangan bilang mah aku cakap orang tu lah, pahunan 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 juga lah. Sekarang mah biar bu lalu dia kau ni ya, sekarang mah biar tante cek dua lah. Sekarang sih sih pun biar cek pun. Ama cakap bu, lalu ni tante biar lah. Online mah belau ber, tante ni belau ber tua tua, belau ya belau ber tunda tunda. Pahunan pahunan juga lagi dah. Tante cakap bu, wibawa tante ni kau mesti betul lah. Di kau mewu kau kau di dah tu belau tahu yang jauh lama le, belau mewu saya le, belau lama le. Dari gua kau ni polwar, ayah kau lor, pucuk a jadi ini, aku dah jono dia tuh bau, no, tuh bau lah, ane jono dia aku siapa jono dia macam apa leh solo, mimi ye mew, mimi ye jua, mimi ye zadi apa malah. Adi dogu siyoma. Kumyo kuya kudida hu siyoma.
နိုင်ငံကြီးသားပြီးသားတော့စီအောင်ပါပဲခူးမျိုးဆိုရင်ပဲခူးမျိုးသူမျိုးသားတွေစုလိုက်တော့နော်မခွေးဆိုမခွေးမျိုးသူမျိုးသားတွေစုလိုက်တော့တိတ်မယ်ဆိုရင်အမအန်ယူကြီးကကွယ်ဝင်ကြီးတဲ့နောက်အပြက်ပြောလိုက်တော့ကျွန်တော်တို့မခွေးမျိုးသိမ့်ပေးပါမသိမ့်တာသိမ့်တယ်မသိမ့်နာကျန်တဲ့ကိစ္စတွေရှင်းလိုက်မယ်ကျွန်တော်တို့ရဲ့မခွေးမျိုးကိုတိမ်းပေးပါပြောဖို့ကကျွန်တော်တို့မခွေးမျိုးသူမျိုးသားတွေရဲ့တာဝန်ပဲကျွန်တော်တို့ဘကူးမျိုးကိုတိမ်းပေးပါဘကူးမျိုးသူမျိုးသားတွေရဲ့တာဝန်ပဲမတိမ်းတော့အာဏာရှင်လည်းအောက်မှာသွားမှာပဲတဘောပေါက်လားတဘောပေါက်လားအဲ့တော့ကိုမျိုးကိုရွာကိုဒေတာတွေမှာတာဝန်ကျေရမယ်ကိုမျိုးကိုရွာကိုဒေတာတွေအတွက်အတန်ထွက်ရမယ်ကိုမျိုးကိုရွာကိုဒေတာတို့တော့မှာအတန်မထွက်ဘူးဆိုခင်ဗျားသိနိုင်ငံကြီးသားမပြီးတော့ကိုမျိုးကိုရွာကိုဒေတာတို့တာဝန်မကျေဘူးဟုတ်တယ်လေဝေဦးတော်လိုက်ပါဝင်လာပြီးတော့မှာကိုမျိုးကိုရွာကိုဒေတာအတွက်တော့အတန်မထွက်ရဘူးဆိုရင်မဟုတ်သေးဘူးလေကိုမျိုးကိုရကိုဒေတာတို့တာဝန်ချေရမယ်ကိုမျိုးကိုရကိုဒေတာတို့အတန်ထွက်ရရမယ်အခုရခိုင်တာဝန်ချေတယ်တွေ့လားအသေးစီးလုံးတာကျွန်တော်ကအဲ့ဒါကိုကြည့်အဲ့ဒါကိုကြည့်ရံဖြစ်မဲ့စကားများမဲ့နေရာလူမဲ့ရံဖြစ်မဲ့စကားများမဲ့နေရာလူမဲ့ရံဖြစ်မဲ့စကားများမဲ့နေရာလူမဲ့အုပ်စုဖွဲ့မယ်ငါတို့အုပ်စုကအဓိကနေတို့အုပ်စုကအဓိကငါတို့အုပ်စုကအဓိကနေတို့အုပ်စုကအဓိကတော်လိုင်းရမပြီးသေးဘူးနာမည်တစ်လုံးရချင်တယ်ဘာလို့မှအဲ့ဒါဟမ်တော်လိုင်းရမပြီးသေးဘူးနာမည်တစ်လုံးနာမည်လူနေအာနာရှင်တော်လိုင်းမာနေဆိုနေမှတော်လိုင်းရမပြီးသေးဘူးကိုနာမည်ထွက်ဖို့တော့အရင်လုံးနေနော်တနိုင်ငံလုံးအကြောင်းကိုပြောနေတာတနိုင်ငံလုံးအကြောင်းရနေပဲမေးပါမြန်မာနိုင်ငံတနိုင်ငံလုံးကိုအုံနောက်တဲ့ထက်အဲ့ဒါကျွန်တော်တို့ဘက်ကအဲ့ဒါပြီးကျွန်တော်တို့ကအုပ်ချုပ်ရမှာရခိုင်ကိုခင်ဗျားတို့အထင်မသေးနဲ့ခင်ဗျားတို့ရခိုင်ကိုအထင်သေးခြင်းနဲ့ဆိုရခိုင်လောက်အလုံးလုံးနိုင်ပြီလားရခိုင်လောက်စစ်တိုက်နိုင်ပြီလားရခိုင်လိုပြတ်သားတဲ့စိတ်ရှိပြီလားအဲ့ဒီစိတ်ကိုအရင်မေးအဲ့ဒါကိုကုတော်မမမေးနိုင်ဘဲနဲ့ခင်ဗျားတို့ကရခိုင်ကိုအထင်သိမယ်ဆိုလို့ရှိရင်ခင်ဗျားတို့ရခိုင်တော့အရေးချင်းမရှိပဲနဲ့ခင်ဗျားတို့မပြောနဲ့အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့တင်းမောနှစ်စီးကိုမြုပ်အောင်လှုပ်ထားပြီးသားအဲ့ဒါကိုပြန်ပြောသဘောပေါက်လားသဘောပေါက်လားတာဝန်ချေတယ်တို့အခုအလဲပိုင်းတိုင်းလို့ကျွန်တော်တို့ပြည်သူပြည်သားတွေကအတန်ထွက်လာတော့ခင်ဗျားတို့အလေပိုင်းတိုင်းကိုဘာဖြစ်လို့မသိချင်တာလဲပြောလေအလေပိုင်းတိုင်းတော့အော်နေပြီလေအခုနှွေဦးတော်လိုင်းပြီးဖို့အတွက်နှွေဦးတော်လိုင်းဇက်သိမ့်ဖို့အတွက်အလေပိုင်းတိုင်းပဲကျန်တော့တယ်ဆိုတော့မင်းတို့တွေဒီဟိုလိုလိုဒီလိုလိုဟိုလိုလိုဒီလိုလိုဟိုလိုလိုဒီလိုလိုလုံနေကြတာလေတိုင်းသားတွေရဲ့နေမြေတွေကြတော့စစ်တလင်းအဖြစ်မင်းတို့မြင်ကြတယ်တိုင်းသားတွေနေမြေကြတော့ပညာရေးအကြောင်းတွေဖြည့်ဆည်းပလိုက်ကြတယ်။တိုင်းသားတွေနေမြေတွေကြတော့မင်းတို့တွေကပေါက်ပြတ်ရှစ်ဆက်အကုန်လုပလိုက်တယ်။အေးအလဲပိုင်းတိုင်းတိုင်းသားတွေကစစ်ထံလည်းခံတယ်။ PDF တွေလည်းမွေးထုတ်နိုင်တယ်။အကြမ်းစစ်ကောင်စီနဲ့ပတ်သက်တဲ့အရာတွေကိုလည်းရိုးချွန်တော်လာနိုင်တယ်။ပြီးပြီ။အလဲပိုင်းတိုင်းပဲကြံတော့တယ်။အဲ့ဒီအလဲပိုင်းတိုင်းကိုတိုက်တော့မှတိုက်တော့တိုက်ရတော့မယ့်အချိန်ကျမှဖင်ကန်ရမလို့လို့ခေါင်းကန်ရမလို့ဟိုလိုလိုဒီလိုလိုမြောက်လိုလိုတောက်လိုလိုလှုပ်လို့မရဘူးမင်းတို့အလေပိုင်းတိုင်းကိုမတိုက်လို့ရှင်တိုင်းသားဆက်ဆံရေးတွေအကုန်ပြတ်လိမ့်မယ်အလေပိုင်းတိုင်းမှာရှိနေကိုမျိုးကိုရကိုဒီတော်မတိုင်းလို့ရှင်တော့တိုင်းသားဆက်ဆံရေးပြတ်ကိုပြတ်မှာမင်းတို့ရုံမှာမဟုတ်တော့ဘူးဘာဖြစ်လဲတလားလီပေါ်တယ်လို့ပဲပြောကြတော့မှာ
အလဲပိုင်းတိုင်းကိုတင်းတင်းရတော့မယ့်အချိန်မှာတင်းရမယ်အလဲပိုင်းတိုင်းကိုမိမောင်းထိုးပြနေပြီအားလုံးကဘတ်ပေါင်းဆုံးကဒါပဲကျန်တော့တယ်ဒါပဲကျန်တော့တယ်အလဲပိုင်းတိုင်းမရောက်လာတော့တနာလို့လားမရောက်လာမရောက်လာအယုတ်လေးတရုတ်လို့ကြည့်မယ်ပေါ့အဲ့လိုလားမရောက်လာကိုကျွန်တော်တို့ကလောင်လဲလောင်နေပြောင်းလဲပြောင်းနေမုံလဲမုံပါတယ်ဆဲလဲဆဲပါတယ်မရောက်လာကိုပန်းလေးတပွင့်လိုပဲကြည့်ကျင်ပါတယ်အဲ့လိုလားဟလာပန်းလေးတပွင့်လိုကြည့်ကျင်တယ်လားပန်းလေးတပွင့်လိုကြည့်ကျင်တယ်လားမရောက်လာဟင်အဲ့ဒါမရဘူးအဲ့တော့တာဝန်ကြီးရမယ်အဲ့တော့ပကူတိုင်းမှာအခုရွာတွေလည်းအခုအဲထိတဲ့ရွာတွေရှိရပါတော့အဲ့အတွက်တွေကိုလည်းတာဝန်ကြီးအောင်ကြိုးစားရမယ်အဲ့ကျွန်တော်တို့ရဲ့စကားပြောကြလားကျွန်တော်တို့ရဲ့စကားပြောကြလို့ရှိရင်တနိုင်ငံလုံးကိုအုံနောက်တယ်ထဲထားနိုင်မှာစကားလာပြောကျွန်တော်တို့ရဲ့စကားပြောကြလားတနိုင်ငံလုံးကိုအုံနောက်တယ်မှာထဲထားနိုင်မှာလာပြောတော်ပေါက်လားလူမျိုးကြီးမခွဲခြားတတ်တဲ့စိတ်ထားရှိမှကျွန်တော်တို့ ਨੇ စကားလာပြောဘာသာတရားမခွဲခြားတဲ့စိတ်တဲ့ရှိမှကျွန်တော်တို့ ਨੇ စကားလာပြောအခု main တော့ငါတို့ ਨੇ စကားလာပြောမဲ့သူရခိုင်ဆိုအသိမုန်းတာအဲ့ဒါဆိုရင်တက်မလာနဲ့ဒိုးတော့တော်လीကျွန်တော် ਨੇ စကားပြောချင်လားရတယ်ကျွန်တော်တို့တတ်မှတ်ထားတဲ့စံနှုန်းကတိုင်းတာမခွဲခြားရအောင်လူမျိုးဘာသာမခွဲခြားရအောင်မင်းတို့အခုရခိုင်အောင်မြင်မှုရတာတော့မနာလိုတဲ့ကောင်းတယ်တက်မလာနဲ့တက်မလာနဲ့တက်မလာနဲ့โอเคအခုအရှင်လက်လက်မိရှုခံရတဲ့ညီကို2ယောက်အတွက်လို့ခဏခဏလာပြောနေတဲ့အတွက်ကြောင့်ဂန်ခေါင်းနဲ့ပတ်သက်ပြီးတော့မှဂန်ခေါင်းနဲ့ပတ်သက်ပြီးတော့မှပြည်သူကကိုရေးတက်ဖွဲ့ကိုခင်ဗျားတို့ဝိုင်းဝန်းထောက်ပံ့ရမှာလေချိတ်ဆက်ရမှာလေအလုပ်လုပ်ရမှာလေမင်းနေမယ်စာဘာလို့မလဲခံကောမှရှိနေတယ်ပြည်သူကကွယ်တက်ဖွဲ့ယူခမရတို့ချိတ်ဆက်ရမှာလေခမရတို့အလုပ်လုပ်ရမှာလေချိတ်ဆက်ခံကောမှရှိနေတယ်ပြည်သူကကွယ်တက်ဖွဲ့တွေကိုခမရတို့ပို့ပြီးတော့မှဖုံမျိုးတိုးတက်လာအောင်ဝိုင်းဝန်းပြီးတော့မှထောက်ပံ့ပေးရမှာလေဒီလိုကိစ္စကြီးဖြစ်ပြီးသွားပြီဆိုလို့ရှိရင်ခံကောမျိုးနဲ့ပတ်သက်တဲ့ပြည်သူကကွယ်တက်ဖွဲ့တွေဘလောက်ထိစ조사နေရလဲဘလောက်ထိတော့ရုပ်ကန်နေရတယ်လှုပ်ရှားနေရတယ်ဆိုတော့သဘောပေါက်သွားပြီအဲ့ဒါဆိုလို့ရှိရင်ဂန်ကောပါရှိနေတဲ့ပြည်သူ့ကာကွယ်ရေးတပ်ဝင်တပ်ဖွဲ့တွေကိုချိတ်ဆက်လေသဘောပေါက်လားပဲတည်ဂန်ကောမှရှိနေတဲ့ပြည်သူ့ကာကွယ်ရေးတပ်ဝင်တပ်ဖွဲ့တွေကိုချိတ်ဆက်ပါသူတို့ကိုအရင်အထက်ပို့ပြီးဘလောက်ထိ support supportive ပေးနိုင်မလဲအဲ့ဒါတွေကိုလုပ်ပါဇက်နဲ့တော့မတနာနဲ့ပါဇက်နဲ့တော့မတနာနဲ့ငယ်လေးလာမကြပြနဲ့ရှင်းတယ်နော်စိတ်တက်လေးလာမကြပြနဲ့မတနာနဲ့တခါကြိုက်လို့ရှိရင်အရင်တနာတဲ့အရာတွေကအောင်မြင်မှုမခေါ်ပါဘူးအောင်မြင်မှုမရသေးဘူးသဘောပေါက်လားခါကြိုက်အရင်တနာနေတယ်အရင်တနာနေတယ်အဲတနာတဲ့အရာပါဇက်နဲ့ပဲတနာတယ်လေဘာလို့မလဲပါဇက်နဲ့တနာပါဇက်နဲ့စိတ်တိုက်ညာမှမဟုတ်တာတယောက်လာလဲပါဇက်နဲ့တနာလိုက်တာတနာလိုက်တာဟဲ့ဒီနေ့လည်းဒီပို့တွေ့ပြပြီတနာလိုက်တာပါဇက်နဲ့တနာလို့မရဘူးကံကောမှရှိနေတဲ့ပြည်သူ့ကာကွယ်ရေးတိုင်းတပ်ဖွဲ့ကိုဆက်သွယ်အဲ့ဒါကြတော့အဲ့ချကြတော့မဖြစ်သွားတဲ့ဇုံမဲလုံးလို့မဖြစ်သွားနဲ့စိတ်တက်ကဇုံမဲလုံးလို့မဖြစ်သွားနဲ့အဲ့အဲ့လိုမျိုးထောက်ပြလိုက်အဲ့ချကြတွန့်သွားကြတယ်အဲ့တော့ခံကောင်းမှရှိနေတဲ့ပြည်သူ့ကကွယ်ရေးတိုင်တက်ဖွဲ့မင်းတို့ခေါ်ပေးမယ်
စိတ်နာတဲ့သူတွေကိုဝိုင်းလူလူမလားလူမလားလို့ကဲခကောင်းနဲ့ပတ်သက်တဲ့တိုင်းရင်တစ်ဖက်ကိုကျွန်တော်ချိတ်ပေးမယ်ဘာသူလူမလဲပြောဘာသူလူမလဲပြောเออအဲ့ဒါကျတော့အဲ့ကြကြဖြစ်သွားတယ်ဘာသူလူမလဲပြောအရန်တနာနေကြတယ်ဟုတ်တယ်မလားအဲ့ဒါဆိုရင်ခကောင်းကချီနေတဲ့တိုင်းရင်တစ်ဖက်ကိုခေါ်ပေးမယ်ဘယ်လိုဝိုင်းဝန်းစပေါ်တင်ပေးရမလဲ။ကုညီပေးရမလဲ။တို့ဘာလို့အဲ့လဲ။ကဲဘယ်သူတွေတာဝန်ယူမလဲအလား။မဟုတ်ဘူးလေ။ခံကောင်းနဲ့ပတ်သက်ပြောပါခင်ဗျားတို့တွေဒီအမှန်တရားပြန်ရချင်တယ်မဟုတ်လား။ဗီဒီယိုဘယ်လောက်ကြည့်ပြီးတော့ခင်ဗျားတို့ဘာလုပ်မှာလဲ။ဟမ်ဗီဒီယိုကြည့်ပြီးတနာလိုက်တာလို့ပြောတဲ့စကားနဲ့ခင်ဗျားတို့ကလာဖြေသိမ့်မလို့လားလို့ပါဇက်သမားတွေမလာနဲ့အပေါ်ရန်သမားတွေမလာနဲ့ခကောင်းမှာပတ်သက်တဲ့ခကောင်းမှာရှိနေတဲ့ပြည်သူ့ကကွယ်တိုင်းတပ်ဖွဲ့ကိုကျွန်တော်ချိတ်ပေးမယ်ขอไปมั้ยครับพี่รู้ไดเอทซะตัวหลูบ้าดิโลอ่ะละဖြည့်ซิไปဒီကိစ္စအမှန်တရားတွေပေါ်ပေါက်ဖို့အတွက်ဒီအမှန်တရားတွေဖြစ်လာဖို့အတွက်အကောလို့အဲ့ဒီမှာအကောလို့အဲ့ဒီမှာအကောလို့ပေါ့ဝဲအဲ့လိုပြောအဲ့တော့ကျွန်တော်ကခင်ဗျားတို့ခံစားတတ်ဖို့သင်ပေးနေရမှာပေါ့ခံချက်ရှိဖို့အတွက်ပြောနေတာခင်ဗျားတို့ကခံစားချက်လာပြောနေတာစိတ်ထဲမှာတွေးလိုက်တာဒီပို့လေးတွေးလိုက်တာခံစားချက်ပေါ့လာပြောတာကျွန်တော်တို့ခံစားချက်ခင်ဗျားတို့ကမသိပေးဘူးခံချက်ဘာနဲ့တူလဲဆိုငငယ်တော့ရန်ဖြစ်တယ်မလားငငယ်တော့ရန်ဖြစ်တယ်ခံလာရတာဒီလိုပဲဒီမှာကြီးကျွန်တော်တို့လှုပ်တာဒီနောက်လှုပ်တာဒီနောက်လှုပ်တာအေးငိမ့်ခံလိုက်လို့ကျွန်တော်တို့ကမပြောတော့မတိုက်တောက်တယ်ပဲအဲ့ဒါကကောမှရှိနေတဲ့ဒေါ်လာကြီးတစ်ဖွဲ့ချိတ်ပြီပဲခင်ဗျားတို့ပပဆက်ဆက်လူရဲရဲဆက်ဆက်လူဟာမကြည်နပ်မှုတွေကိုအဲ့ဒီမှာအကုန်လုံးပုံဩပလာအဲ့ဒါမှထိရောက်တာပါဇက်လေးနဲ့တခါလာလဲတနာလိုက်တာတခါလာလဲတနာလိုက်တာရှင်ထဲမှာဘလို့ဖြစ်သွားတာနာသွားတာထိသွားတာအဲ့ဒါမျိုးကမရဘူးအဆင်မပြေဘူးနော်အဲ့တော့ကျွန်တော်ကကောတဲ့ပတ်သက်တဲ့အဖွဲကိုခင်ဗျားတို့လှူပါသူတို့လည်းပတ်သက်တဲ့အဖွဲတွေကိုဝိုင်းဝန်းပါစပေါ်တင်ပေးပါအဲ့ဒါလေးကျွန်တော်ပြောပြတယ်အစုံသမ်းပေးပဲအဲ့ဒါအမှန်တရားနောက်လာမဲ့ပေါ့နော်နောက်လာမဲ့အဖွဲအဲပြောချင်တာတခါနောက်လာမဲ့ပေါ့နော်အော်အိုကေကျွန်တော်ခေါ်လို့ရှိရင်အဲ့ဒါခင်ဗျားတို့ဖုန်းပြေးတယ်တော့အဲ့တော့ကံကောမှာရှိနေတဲ့တရေတက်ဖွဲ့ကျွန်တော်အဲ့မှာရှိနေတဲ့ပြည်သူ့ကာကွယ်တက်ဖွဲ့အဲ့ဒါညချိတ်ဆက်ပြီးတော့မှကျွန်တော်တို့တွေကတော့ရမှာဖြစ်တယ်เนาะအဲ့ချိတ်ပြီးကိုကြီးโอเคဟုတ်ပြီအဲ့ဒါမှသာလေเนาะအမှန်တရားအတွက်အကောင့်လုံးလုံးရက်လက်တွေပြန်ရလာမဟုတ်ရင်ခန်းသားချက်ကြီးခန်းသားချက်ကြီးတရက်လာလဲခန်းသားချက်နှစ်ရက်လာလဲခန်းသားချက်ဖြစ်တယ်မများသောသက်ခိုင်တော့ဆိုလို့ရှိရင်လေကျွန်တော်တို့တွေအများကြီးပဲဟုတ်တော့မလားထင်မစားနိုင်ကြဘူးနော်နောက်ဆရာဝန်လေးတေတော့ကလည်းထမင်းမစားနိုင်အောင်နောက်ပမဝေယံဟင်းဖြစ်တော့ကလည်းထမင်းမစားနိုင်ကြအောင်ကျေစင်လေးတော့ကလည်းထမင်းမစားနိုင်ကြအောင်အများကြီးအဲ့ဒါအများကြီးကြော်ခဲ့ပြီးပါပြီလဲထဲမှာဖြစ်တဲ့ကိစ္စလေထမင်းစားတချို့တော့ကလေးဆိုအလောင်းတော့ပြန်မရလိုက်ဘူးအများကြီးပဲအဲ့တော့ခင်ဗျားတို့အော်ပီကကောတက်ရေးတက်ဖွဲ့တွေကိုခင်ဗျားတို့တိုက်ရိုက်လှူပါရှာကြည့်လိုက်ကြားလားရှာကြည့်လိုက်ကကောတဲ့ပတ်သက်တဲ့အရာ
အဲ့ဒီအရာတွေကိုထိတ်တိုက်ခင်ဗျားတို့ဆက်သွယ်ရှာတတ်ဘူးလားရှာမယ်အဲ့ဒါပြောဒီအရာတွေကစိတ်နာတာနဲ့ပြီးသွားတဲ့ကိစ္စမျိုးမဟုတ်ဘလို့ပြောကျွန်တော်တို့ကစနစ်တကျကျွန်တော်တို့ပြန်ပြီးတော့မှလုံးဝမလဲဆိုရယ်အခုကမျိုးတွေတင်းနေတဲ့အချိန်လည်းဖြစ်တဲ့အတွက်ကြောင့်ဘတ်ပေါင်းဆုံးမျက်စိဆုံးနားဆုံးအကုန်ဖွင့်ထားရမယ်သဘောပေါက်လားမသိနော အဲ့ဒါလေးတွေသတိထားပါအဲ့တော့စိတ်နာတာတွေနာကြီးတာတွေခြေကွဲတာတွေအကုန်လုံးရှိတာပေါ့အဲ့ချိန်ကျရင်နိုင်ငံတော်တပ်မင်းများပုဂ္ဂိုလ်တော်ဆန်းစုကြည်ကိုပြည့်ကြည့်ရဥက္ကုနေအသက်ခါတဲ့အချိန်မှာတစ်စက်မှစိတ်မရည်တော့လှုပ်ဆောင်ကြရှိတဲ့ကိစ္စတွေကိုဆက်လုပ်သွားတယ်အများကြီးပဲအများကြီးပဲအဲ့ဒါလေးတွေပြန်တွေးအဲ့ဒါလေးပြန်စစ်စားနော်မရင်သွားအောင်လှုပ်သွားတယ်တွေ့လားအော်သွားအုံနောက်ကစားရတယ်စိတ်ပိုင်းဆိုင်ရာကစားရတယ်ပြင်ပပိုင်းဆိုင်ရာကစားရတယ်ပြည်သူလူထုရဲ့အခြေအနေမှန်နေစိတ်တက်အရင်မှန်နေကိုသိကြရင်အချက်ပဲစစ်ကောင်စီဘက်ကလည်းအမျိုးမျိုးစမ်းသပ်မှုတွေလုပ်တယ်အဲ့ဒါကိုသဘောပေါက်တက်လာတဲ့တည်င်းတိုင်းကိုလည်းကျွန်တော်တို့ကဘယ်လိုမျိုးသုံးသပ်ရမလဲဘယ်လိုမျိုးခံယူချက်နဲ့သုံးသပ်ရမလဲအဲ့ဒါကိုလည်းကျွန်တော်တို့ကပြင်ဆင်ဖို့အတွက်လိုအပ်တယ်နိုင်ငံရေးဆိုတာပြည်သူလူထုရဲ့အသိဉာဏ်တရားတွေဖွံ့ဖြိုးတိုးတက်အောင်လုပ်ပေးခြင်းပဲတက်မှတ်ပေးခြင်းပဲအဲ့ဒါလေးကိုပြောချင်ပါတယ်နော်နိုင်ငံရေးဆိုတာအဲ့ဒါပဲအဲ့တော့မိဘညီကိုမတော်များစိတ်တွေကိုလျှော့ပါနော်ကိုမျိုးကိုရာကိုဒေတာတွေအထွတ်ဒါကြတော့ဆက်လက်ပြီးတော့ပါခြိတက်ကြပါစို့လို့ပြောရတဲ့သူဒီ live ကိုကျွန်တော်အဆုံးသတ်ပဲတော့ထူးခြားမှုရှင်ညာရင်းချင်းပြန်တက်လာပြီမယ်မပူနဲ့ထူးခြားမှုရှင်ကျွန်တော်ညာရင်းချင်းပြန်တက်လာပြီမယ်နော်